ဆင်ဖြူကျွန်းမြို့မကုတ်ဝိပဿနာဓမ္မဧတဗရာဏနာယကကမ္မဌာနစတိယဆရာတော်ဥတ္တမသာရ25ရက်16 92ခုနှစ်ညနေပိုင်းဆင်ဖြူကျွန်းမြို့မကုတ်ဝိပဿနာဓမ္မဧတဓမ္မယုံကြည်ပေါ်တွင်ဟောကြားဆုံးမတော်မူသောအာဂုလွဲလင်ဆင်းရဲဝဲနှွဲကြရမည်တရားတော်တရားပဲမှတ်ကြတရားပဲနှလုံးသွင်းကြဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးထိုးထိုးထွန်းထွန်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်ကျေးဇူးတော်ရှင်မကုဆရာတော်ဘုရားရဲ့ဥပနိဒယဥဒိဋ္ဌာယီဧခန္ဓာဉာဏ်ရောက်အလုဆင်နဲ့နိဗ္ဗာန်သွားကျင့်စဉ်ဘယ်လိုကျင့်မှရမယ်ဆိုတာကိုဤတကယ်ကိုယ်တိုင်ကျင့်ပြီးကိုယ်တိုင်မြင်သွားတဲ့ဆရာတော်ဘုရားကဘုရားရဲ့ကိုယ်စလဲလုပ်ပြီးဆုံးမသွားပါလေအဲ့ဒီတော့ဘုရားဟောတဲ့ဓမ္မစကြာတရားဥပါဖြင့်ဦးဇင်းတို့တရားဓမ္မတွေပုဂ္ဂိုလ်တ ত্ত্ব မငယ်ပဲနေဤကျင့်စဉ်တရားကိုပိုင်ပိုင်နိုင်နိုင်ဆုံးဖြတ်ချက်နဲ့ဟောသွားတဲ့ဒေသနာတော်လို့ဆုံးဖြတ်ပါနော်တရားဥဆိုတော့ဦးဇင်းတို့တရားဓမ္မတွေပုဂ္ဂိုလ်တ ত্ত্ব မငယ်ပဲနဲ့ဓမ္မဖြစ်စဉ်အတိုင်းပဲရောင်းရမယ်လမ်းရဲ့ဆောင်းရမယ်လမ်းရဲ့ဒါပိတိတိချာချာဒီပေါ်ပေါ်လုံးလုံးဆုံးမသွားတာကဒါပြည့်စွဲကင်ငါဦးကိုဆုံးမတယ်ဆိုတာကသူတို့ကတရားဥနာတိုက်တဲ့ဆူတောင်းကြည့်တဲ့ပါရမီရှင်တွေကိုနော်မှန်ပါပါဗျာဉာဏ်တဲ့ပုဂ္ဂိုလ်တွေလည်းနိဗ္ဗာန်သွားခီးကိုသူတို့လူစွဲကောင်းကောင်းစောင့်မရမလွယ်ဘူးဘုရားလောင်းလေးဘုရားဖြစ်မယ်ဆိုတာသိရုံနဲ့ကိုဉ္ညာဆိုတဲ့ပုဂ္ဂိုလ်ဟာဟုတ်လားပုံနာရီဒီတုံတော်ရဏမင်းကြီးကသူသားတော်လေးမွေးလာတဲ့အခါသူကစက်ကြံမင်းဖြစ်ချင်တာကိုမှန်ပါဗျာသူကဘုရားဖြစ်တာလူလာတာမှမဟုတ်ဖင်းတယ်ဘုရားမပွင့်ငင်ကအဲမိစ္ဆာလေးတည်းယူရှိနေတော့သူကစက်ကြံမင်းပဲဖြစ်တာကြိုက်တယ်ဘုရားဖြစ်တာမလူလာတော့ဒီထဲမှာပေါ့လာသူတို့လောကီပညာရှိပုဂ္ဂိုလ်တွေကတချို့ကနှချောင်းထောင်နဲ့သူကတချောင်းနဲ့ရေကောနေညာကမှန်ပါပါဧကံဖျားဖြစ်မှာပဲဆိုတော့သူကတခွန်းပဲပြောတာပဲမှန်ပါပါဇန်တဲ့ပုဂ္ဂိုလ်ကြီးကတော့မင်းလူမင်းလိုက်ကြည့်ပြီးစကြမင်းဖြစ်ရင်ဖြစ်မဖြစ်ရင်ဘုရားဖြစ်မယ်လို့ဒီလိုနှခွပြောတယ်နော်မှန်ပါပါအဲကောနေညာဆိုတဲ့အငယ်ဆုံးပုံသားကတော့ပညာရှိပုံသားကတော့တချောင်းနဲ့တောင်းဧကံဖျားဖြစ်မှာပဲလူပြောပြီးဧကံဖျားဖြစ်မယ်ဆိုတာသိတဲ့တပြိုင်နက်တည်းဒီအချိန်မှာဘာမှကိုတော့ပြောလို့ဘုရားလောင်းလေးဟာအငယ်လေးပဲရှိနေတာပဲအဲ့ဒါတော်ရရနေပြီးစောင့်နေဥပကြည်ရာဘုရားနဲ့တွေ့တာတော့ဒီလိုစောင့်ဖို့မပြောနဲ့ဘုရားနဲ့တွေ့တာတော့မှဘုရားအဆုံးလက်ခံအဆုံးမှလက်ခံတာနဲ့ဝင်ဝေးလေကြောင်ပါလောက်တာနဲ့ဗရင်ရများဒါကြောင့်ကျုပ်တို့ကျွတ်တောင်းဝင်ဖို့အရေးကဝေးတယ်ဆိုတာအဲ့ဒီလားစဉ်းစားမှန်ပါပါကိုနေညာဆိုတဲ့ပုဂ္ဂိုလ်ဟာသူကဤကံဖျားဖြစ်မယ်ဒီဣဋ္ဌဌမင်းသားလေးကဖျားဖြစ်မယ်ဆိုတာသိပြီးတော်ရဲကနေဆောက်ဆောင်းပြီးနေရမတန်နဲ့ဟုတ်လားဖျားလောင်းတို့ထုံတန်းစင်လာတိုင်းဒီကောတော့ပြောလို့ပဲ29နှစ်တော့ထွက်လာတာပဲတော့ထွက်လာတော့ဤကံဖျားဖြစ်မဲ့ပုဂ္ဂိုလ်ပဲလို့လောကီပညာရသိထားတဲ့ကိုဉ္ညာလို့ ਨੇ တကွအေးဝါပတုပဲအလောင်းဝိပတုပါတို့အကုန်လုံးပေါ့လေပြည့်စွဲကြီးကဦးလေးကအားလုံးကပဲကျူဆူပြီးတော့ဝကြည်ဝင်ငယ်ပြုပြီးတော့ဘုရားလောင်းဟာလဲထုံတန်းစင်လာတိုင်းဒုက္ခဆွေရ6နှစ်ကျင့်တော်လေပြဖြစ်သူမရဘူးဗျာမရပါဘူးဗျာအဲဒီကနေပြီးတော့မြေကြီးမှာပြိပရာမက်ကင်လန်းပေါ်ရောက်မှအေးဒီလိုကြင့်နေရင်နေပြီးတော့ဒီလန်းမမှန်ဘူးဆိုတာဘုရားလောင်းသိတဲ့အတွက်ရေကောတော့အရိယာဘုံမြတ်တာအောင်အဟာရမြတ်တာအောင်ဖုံးပြီးတော့ကိုနေညာနေတော့ကဒီပြင်ဆွဲကြီးငါဦးလောင်းနေတာအာဂေါရမဘုံကြီးအောင်လုပ်ပြီးဆိုပြီးရှောင်းသွားကြတယ်နော်မှန်ပါပါဗျာသို့တော့ဘုရားလောင်းကတော့ကိုယ်တော်ပြောသူတို့ရှောင်းတာလည်းရေမကြည့်ဘူးသူလမ်းစဉ်မှန်ဖို့သူကြိုးစားပြီးတော့ဒီနောက်အရိယာဘုံမြှပြီးတော့ဒုက္ခရစရိယ6နှစ်ဆိုတာဥစဉ်တို့ဓမ္မနေ
အလွန်ကျင့်နိုင်ကြတာနော်မှန်ပါဗျာဘုရားတော်ပြောလို့ကြောဆိုင်ရင်ဗိုက်ကြီးတွေ့တော့တာဗျာမှန်ပါအဲ့ဒီလောက်ဗိမာန်ဆင်းရဲခံကျင့်ညာတော်လေလူရခီးမရောက်တာကိုသိတဲ့တွေ့နောက်ဆုံးမြတ်တာအောင်ဖုံးပေးပြီးတော့မှကျင့်ကြံကြိုးစားလိုက်တဲ့အခါဒီတပ်ညူတညံတော်ကြီးမကိမ့်ဘူးလားကိမ့်ပါတယ်ဗျာမလီတံဖိုလီတံရပြီတပ်ညူတညံကိမ့်တဲ့အခါမှာဘ ᱹ ရုကေတင်ရမလဲချွတ်ရမလဲဘ ᱹ ရုတရားဟောရမလဲလို့ကြည့်လိုက်တဲ့အခါသူ့ဘွယ်တော်ပြောလို့ပဲတမထအရာမှာနီးပြီးတဲ့အာလယတို့ဥရကတို့ကြည့်လိုက်တဲ့အခါဤကဘောခုနှစ်ရဆုံးပြီးသေးတဲ့ပုဂ္ဂိုလ်နဲ့တရားထက်ဆုံးပြီးသေးတဲ့ပုဂ္ဂိုလ်တွေသိတော့ရှုံးကြီးရှုံးမီအနာကြီးနာပြီဘာလို့ဆိုတော့အတိညာတ္တလူအာယူပါလို့ဆိုတာယုတ်တာရှိနာမရှိနန္တာရှိယုတ်မသိယုတ်မရှိဆိုတော့ဒီပုဂ္ဂိုလ်ကจิตတ္တဝင်နေတဲ့ဘဝထဲမရောက်တော့ဘူးเนาะနောက်ဆက်ပြီးကြည့်လိုက်တဲ့အခါကျတော့ဥစ္စေနုတ္တဂရမတွေဟောပြည့်ဆွဲပြီး၅ဦးပဲဟောကေချုပ်ကိုကိစ္စမြင်တဲ့တွေ့ဥစ္စေနုတ္တဂရမတွေသိတဲ့အတိုင်းပဲဒီဗျာဗျာဖြစ်တယ်ဆိုရင်ပဲဒီပြင်ဆွဲကြီးငါးဦးရှိတဲ့နေရာကိုမကြွဘူးလားကြွလားကြွပါပါဘုရားအဲ့ဒီမှာဗျာနဲ့ဥဆုံးတွေ့တာဒီဥဆုံးဥစဉ်တို့တရားဓမ္မကြီးအများတို့သိတယ်တဖုတ်တာတို့ပလိကတို့ကဥဆုံးတွေ့တာပဲဗျာအဲ့ဒီမှာဒွေဝစီကတရဏဂုံဆိုတဲ့ဘုရားယရဏနဲ့တရားယရဏပဲရှိသေးတယ်တန်ခါယရဏမပေါ်လို့တရဏဂုံနှစ်ပါးပဲစောက်တည်ရတယ်နော်ရေဒီယံနေပြီးတော့ပြင်ဆွဲကြည့်ပြီးသွားတဲ့အခါကျတော့ဥပ္ပကြီးဘ ᱹ ဒုနဲ့တွေ့လို့ဥပ္ပကကြီးနဲ့မတွေ့ဘူးလားဥပ္ပကကြီးနဲ့တွေ့တော့တင်းအယောင်ဆင်းနေရလဲကောင်းအသားရည်တွေရလဲရှုံရှုံဖတ်ဖတ်နဲ့တင်းကြည့်ရလဲကြက်တည်ရှိတယ်အသည့်နာမည်ဘ ᱹ ဒုတော့လို့ပြောတော့ဘုရားကအသည့်နာမည်ဘ ᱹ ဒုဘုရားမှမသိဘူးနော်ဒီချိန်ကမသိပါဘူးခင်ဗျာဒီအသည့်နာမည်ဘ ᱹ ဒုတော့ပြောငါနာမည်တခြားမဟုတ်ဘူးကဇိနာဆိုပြီးဘုရားကဒါပဲဖြည်ပြီးခီးဆက်သွားတာပဲမှန်ပါဘုရားများကုဂေါရမဘုရားသာသနာနေပြီမိတေးရဘုရားပွင့်တော်မူတဲ့အခါကြာငါးကြိမ်နဲ့လက်ဥစွာဖုတ္တရပါလိဆိုတာကုဘုရားနဲ့မလိုက်ဘူးမိတေးရနဲ့မှလိုက်မယ်ဆိုတော့ဘုရားကအတူတူပဲမှန်ပါဘုရားများတို့ဘုရားရွေးသေးသလားရပါဘုရားဟုတ်ကဲ့လားမြတ်ဘုရားကြီးကကျုပ်ကတိလို့မေးတာဟုတ်ပါဘူးဟင်းငါနန်းတို့စနေနန်းတို့ရာဟုနန်းတို့ဆိုတာရွေးတာဒီဘောရဘုရားကတဆူရှိတာဘယ်ကလားအင်္ဂါနန်းဘုရားစနေနန်းဘုရားရာဟုနန်းဘုရားဘိက္ခာသုံးပုံနဲ့မရှိဘူးလို့ဆရာတော်ကြီးတွေကမိန့်ရှိထားတယ်နော်ဟဲ့ပြည့်စွဲကြီးဒီစီရောက်သွားတဲ့အခါကျတော့ပြည့်စွဲကြီးငါဥပါလေဟိဂေါရမဘုရောကြီးကကြွလာပြီဘယ်သူမှမကြူစုံနဲ့ဘယ်လူညာလူပေါ့လေသူတို့ချင်းဂရိကဝတ္တိပြုနေညာတော့လေဘုရားလုံးရောက်လာတယ်ဆိုရင်ဟာသူကတပိတ်လန်းယူတဲ့ပုဂ္ဂိုလ်နဲ့သူကခြေစည်းအိမ်နှုတ်တဲပြီးတဲ့ပုဂ္ဂိုလ်နဲ့နေရာထိုင်ခင်းပုပေးတဲ့ပုဂ္ဂိုလ်နဲ့တခါနဲ့ဟိုကအဲမေတ္တာတော်ကရုဏာတော်ခြုံလိုက်တာဒီဘက်ကဘာလို့ပင်ဟဲ့ကိုတော်ပြောလူပဲအဲ့ဒီလိုချင်းဂရိကဝေပြုထားတာလေအကုန်ပဲပြည့်ပြီးတော့ဘုရားဘုရားကိုနေရာထိုင်ခင်းပြီးတော့ဘုရားကိုယ်တော်မြတ်ကြီးကငါတရားဟောမေငါကုငါဘုရားလူရှိရဝေမခံခဲ့ပါဘူးမင်းတို့ဝေခံခဲ့တယ်လားလို့ဘုရားကပြီးတော့ဝေမခံနေဘူးဗျာဘုရားတော်ကဟုတ်လားသူဘုရားဖြစ်ကံမှာသူ့ကိုယ်သူဘုရားဖြစ်ဝေခံပြီးတော့တရားဟောဖို့ရဘုရားဖြစ်ဝေခံသေးတာဗျာဟုတ်ပါဘူးဟုတ်ပါကြီးမလားပါဗျာ။ဘုရားပြုဝန်ခံပြီးဟောတော့ gain စေသာကြီးရှောင်းမယ်လမ်းကိုတခါလေးပြောတာပဲ။မှန်ပါဗျာ။ဘေးကမ္မတုခန္ဓိကလမ်းလဲရှောင်းမှာกว่าအတ္တကိလမထာလမ်းလဲရှောင်းမှာ။ဟောဒီမြင့်စီမပရိပရာဆိုတဲ့ဘက်ကင်လမ်းပေါ်ရောက်အောင်ကြိုးစားစမ်းပါ။သူ့မှာဟောတော့ကမ္မတုခန္ဓိကလမ်းဆိုတာသူကိုယ်တိုင်ဟေးရတော်ရရာမှုပြုတဲ့မောင်းမပေါင်း4000နဲ့သူမနေခဲ့ဘူးလားနေပါဘူးခင်ဗျာငါဘာယုံကံကုန်တဲ့မှာပျော်ပိုက်ပြီးနေတဲ့ချိန်ဒီချိန်သူဘုရားအဖြစ်ရောက်ခဲ့လားရောက်ပါပါရောက်ဘူးရကာမတုခန္ဓာကလာမှန်ပါဘူးအဲကိုတော့တော်တဲ့မှာဒုက္ခဆိုရ6နှစ်ကျင့်တော့ကိုပင်မအောင်ဆင်းအောင်အလုံးကြင့်ကြံကြိုးစားပြီးအားထုတ်တော့လေဒီချိန်ทุกข์กุฏุพระอภิวงคันนั่นแหละครับดีนะลั้นช่องมีมิจฉิมาปริปราสุเลยแม็กเกนลั้นบ่เตยามะหิอสวนน่ะเพลลุออกเนียามะก
ကမတုခာလိကလမ်းဆိုတာတတ္တရဒိဋ္ဌိလမ်းမှန်ပါဘုရားအတ္တကိလမထာလမ်းဆိုတာဥစ္စေရဒိဋ္ဌိလမ်းဥစ္စေရဒိဋ္ဌိလမ်းမှန်ပါယဇိမပရိပရာဆိုတာမက္ကင်လမ်းကိုမှန်ပါဘုရားဒါရင်ခုခင်ဗျားတို့ဘယ်လမ်းပြောလဲမက္ကင်လမ်းလမ်းပါပါဘုရားမပြောတာမီးတာမက္ကင်လမ်းပဲပြောနေတာပါဘုရားဒါရင်ဝန္ဒကပြိမ့်ပါပဲမလိုလမ်းမသွားမှဆိုလို့မက္ကင်လမ်းပေါ်လွတ်သွားမှဆိုလို့ဒီလိုကြတော့လက်ခံပါ့မလားလူလာရအားကြီးပြမကဒီကြတော့ဘောတော့နားကမကြားတယ်လူလူကြားတယ်လူလူလိုဝအိုရတာလည်းပါနဲ့ဟန်ကြီးပြပြီလူလူကရည်ပြီးတော့ကြီးညိုးနေတာဗျာအောင်မယ်ခင်ဗျာဒုံလူပါရဟန်းဝှေ့ရှင်တိလူလားဝှေ့ရှင်တိသင်္ကန်းတစုံတော့ထူပါမယ်ဗျာဘုကသင်္ကန်းတစုံတည်းရလည်းသိတာမဟုတ်ဘူးတော့ခွန်ကြီးတော့အ ਨੇ စုံဝှေ့ရမယ်ခွန်ကြီးရတော့အ ਨੇ စုံဝယ်ရမယ်အလူကန်းဝယ်ပြီးဟိုနာကြချော့သွားလို့တော့မဖြစ်ဘူးဟုတ်ပါဘူးညာသာလူဝယ်တာတော့ gain ဒီတော့ဘုရားကိုရောဘုရားကြီးကသူကိုယ်တိုင်လမ်းမှပါဘူးသိပြီးတော့လမ်းမှရောက်အောင်ကျူးစားနိုင်တယ်မှန်ပါဘူးဥစဉ်တို့နဲ့တကွာဥစဉ်တို့တကာဓမ္မတွေကိုသွားတဲ့လမ်းမှတဲ့မှန်တယ်လို့များကုညာတဲ့များရွေးဘူးရလားမရွေးဘူးယာဘသူမှမရွေးဘူးလူတွေရောနတ်တွေရောပြမာတွေရောခုဘုရားအလောင်းကလေးတင်ခြင်းနဲ့ကဘာသိပါရမီ7ပါးပြည့်စုံစဉ်ဒီရှိဘူးလာခဲ့တဲ့ပါရမီဂုံဟာလားပါရမီအရှိန်လေးကြောင့်ဒီလမ်းမှားတယ်ဒီလမ်းတော့ရှောင်မှားပဲဒီလိုလာတာခုခင်ဗျားတို့သွားနေတဲ့ကာမတုခံလိကလားဆိုတော့သားနဲ့သမီးနဲ့စီးပွားနဲ့အဲလုံကြီးကရင်နဲ့အရှင်ပြင်းနေအမေမသိချင်သေးဘူးပြောတာမာနာတရာဒိဋ္ဌိဟုမာနာနိုင်သမီးစီဝါရင်တို့လားကအရှင်မကြီးကုကွာလဲကျမ်းမာကြီးကလဲလူရကိမပါဘူးဆိုညံညံတည်ဤတာပါပြီ။ဩဒီဘက်ကျတော့အတ္တကိလမထာလံဥစ္စေတာလံပဲရောက်တာ။နော်မာဒီအလေလန်းဆိုတာကျုပ်တို့ညံနေတွေးလို့ကိုမပေါ်ဘူး။မပေါ်ဘူးမပေါ်ဘူးဘသူမှမပေါ်ဘူး။မပေါ်ပါဘူး။ခင်ဗျားပွင့်လာတာဟာခင်ဗျားတို့ဒီလမ်းနဲ့လမ်းကိုရှောင်ပြီးအလယ်လမ်းကိုရောက်ဖို့ရည်စိမပရိပရာဆိုတော့မဲခင်လမ်းပြဖို့လမ်းပြဖို့ဘုရားကပွင့်လာတာမှန်ပါပါနိဗ္ဗာန်ကျတော့ဘုရုမထမ်းမခွန်နိုင်ဘူးနော်မှန်ပါပါဒီနတ်ကြီးကိုညီတော်မင်းနောက်လာညီတော်မင်းနံဆောင်းနိုင်တယ်ဆိုတာဟုတ်ပါလေဒါနတ်ကြီးကတော့ဆောင်းနိုင်တာပေါ့နိဗ္ဗာန်ကျတော့ကိုယ်မဲခင်ဖောင်းတဲ့ကိုယ်သွားမှာဘုရုမမခွန်နိုင်လို့သားတော်လေးပြောက်တယ်ရဘူးလားတော့ရောက်လို့ဝါရသုတ်မင်းရောက်လာကျင့်တယ်သူမင်းဒီတိုင်းကျင့်ပြီးလိုက်ခဲ့ပါกว่าဆိုတော့ဟေး तू ကနီးပြီးတဲ့ပုဂ္ဂိုလ်ကြီးပဲလမ်းပြပုဂ္ဂိုလ်ကြီးပေါ့ဗျာကဲငုဘုရားပွင့်သွားပြီနှစ်ပေါင်း2500ကျော်ကျော်မှာလာပြီးတော့ဘုရားရဲ့ကုသိုလ်လုပ်ပြီးတော့ဘုရားထားတဲ့ဓမ္မခန္ဓာတွေကိုဆရာလုပ်ပြီးထူးထူးထွန်းထွန်းနဲ့ဟေးဒီနှလမ်းရှောင်กว่าရေစိမပရိပရာမက္ကင်လမ်းပေါ်တက်ပါဆိုပြီးရင်ရင်တင်တင်ပိုင်ပိုင်နိုင်နိုင်နဲ့ဆုံးဖြတ်ချက်ချဟောသွားတာတော့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးပဲမှန်ပါပါဒီပြည့်ဆရာတော်လည်းမဟုတ်ဘူးလားဟောပါတယ်တဲ့ဟောပါတယ်အားလုံးဟောကြပါတယ်သို့တော်အဓိကထားပြီးဆရာတော်ကတော့ဟိဒိဋ္ဌိပြုမှုရှိတာကဝိပဿနာလုံးမှုနောက်ထားဆုံးဟိတာကမဟုတ်ဆရာတော်ဘုရားကြီးဘောလာမထိုးထိုးလို့နဲ့ဆုံးပါတာမမမီကွန်းတော့ဒိဋ္ဌိပြုမှုရှိတာဆိုတာဒီကာမတုခံလိကလမ်းလဲရှောင်ရမယ်မမမအတ္တကိလမထာလမ်းလဲရှောင်ရမယ်ဘယ်ဆောင်ရမှာတော့မြစ္စည်းမပရိပရာမက္ကင်လမ်းကိုဆောင်ရမယ်ခုခင်ဗျားတို့ကရှောင်ရမှာကိုရှောင်ရလားဆောင်ရမယ်ဟင်တော့ကြမိနေမဲမိနေမဲမိနေမဲစဉ်းစားကြည့်ရှောင်ရမှာကြတော့မဆောင်ဘူးဆောင်ရမှာကြတော့မဆောင်ဘူးဘာကြောင့်ခင်းကတဲမုံနေအမြဘုရားတွေပွင့်သွားပြီဒီဘုန်းကြီးရောခင်ဗျားတွေရောကျွတ်တောင်းမှန်တာအဲ့ဒါမှန်ပါဘူးဆောင်ရမှာမဆောင်ဆောင်ရမှာမဆောင်ဆောင်ရမှာကြတော့ဆောင်တယ်ဆောင်ရမှာကြတော့ရှောင်တယ်ပြောင်းညာကြီးလုပ်လာမှန်ပါဘူးဘုန်းကြီးခင်ဗျားတို့တာမြင်ကြပုဂ္ဂိုလ်တွေမဟုတ်ဘူးခင်းကတဲမုံအမြဆိုတော့ဘယ်ဘုရားကိုအရေးအတွက်မရှိတာဒီကမှာပါငုကနောက်ဆုံးဖိတ်ငုဘုရားတာနာလေးနဲ့ကျေပြီတကယ်တာနာရှိကိမ့်သွားတယ်မဟုတ်ဆရာတော်ဘုရားကြီးကဤရှောင်းရမှလည်းရှောင်းမှာกว่าလဲဆောင်းရမှလည်းဆောင်းမှာမင်းတို့ခန္ဓာတဲ့ညံဘုရားပွင့်မှာ
အပြင်ဘက်မှာတော့ဘုရားကများလို့အိမ်တိုင်းဗုဒ္ဓဘာသာတွေဘုရားဟမ်ကိုယ်ခေါ်တဲ့ပုဂ္ဂိုလ်တွေဆိုတော့ဘုရားရှိကြတာပဲရှိပါဗျာဒါအိမ်တိုင်းဗုဒ္ဓဘာသာအိမ်မှန်ကမရှိတဲ့နောက်ဆုံးများရုပ်ပွားတော့မရှိတော့မှရုပ်ပုံတော်တော့ရှိပါတယ်ရှိပါပါဘုရားသို့တော့ဟမ်ဘုရားတော့ရှိတယ်ဘုရားအဆုံးမှာတရားကြတာဥပကြည်ပြုံပြုံလေးပြောစမ်းပါဗျာပြုံပြုံလေးပြောစမ်းပါမှန်ပါဘုရားပုံတော်တော့တော့လာရုပ်ပွားတော်တော့ရှိတယ်ဘုရားအဆုံးအမကြတော့လက်မကမ်းဘူးဗျာအော်မုံမကြည့်ဗျာရေးရေးပြောတာမှန်ပါပါမရှိုံနေဘူးလက်မခံဘူးမှန်ပါပါကိုတော်ကြီးကရှောင်းရမယ်ပြောရင်ဒီနားမတိုးသွားတယ်မှန်ပါပါဟိုဆောင်းရမှာကြတော့မအားသေးဘူးဒီလိုမှန်ပါပါဒါကဥပကြည်ကရှေ့ပိုင်းကနေလို့ပြောတာပါအားလုံးဒီသဘောရှိတယ်မှန်ပါသားနဲ့သမီးနဲ့စီးပွားနဲ့အရှင်ပြင်းနေတာကာမတုခံကနာတတရဒိဋ္ဌိလံတတရဒိဋ္ဌိလံမှန်ပါပါအဲသားနဲ့သမီးနဲ့စီးပွားလဲအရှင်မပြီးခန္ဓာလဲလူရမလိုက်ဘူးဆိုဘူးညံညံတည်ဤတာပဲကွာအုတ်စီတာလံဥစ္စာဒိဋ္ဌိလံပါဗျာဒီနှလံပဲကျုပ်တို့ဖုံးနေအောင်ပါမှန်ပါဒီမြင့်စင်ပြိပဒါဆိုတာဒါဘုရားသာသနာရှိလာမှဒီလမ်းကိုတွေ့တာခင်ဗျားတို့ကိုယ်တိုင်ရှားတာမဟုတ်ပါဘူးဘုရားကိုယ်တော်မြတ်ကြီးသူချမ်းသာရေးကိုသူယူမယ်ဆိုရင်ဟောဒီမက္ကလန်ကိုရရှာယူသွားမယ်ဆိုသူမိတာလက်တက်ကသူရတယ်မှန်ပါပါဘုရားအများဝိညာဉ်တွေကိုတကယ်တမ်းသွန်းသားတော်ရဟုလာနဲ့မချအလွန်တနာလွန်းဟောကိုချမ်းသာရေးစွန့်လို့ပြီးအများချမ်းသာရေးလုပ်သွားတယ်လေးတင်ခြင်းနဲ့ကဘာသိပါရမီ7ပါးအပြား30စွန့်ခြင်းကြီး5ပါးသာဆုံးမရဆုံးချီလဲရင်ငါဆုံးနောက်ဆုံးအစ်စ်ပါဆုံးရတာနော်ဟုတ်ပါပါဆုံးရပါဗျာဒါကြည့်နေရတယ်လေးသိင်ချင်းတဲ့ကဘာသိဆိုတော့ခင်ဗျားတို့တွေ့ကြည့်ပါကိုချမ်းသာကြီးစွန့်ပြီးအများချမ်းသာကြီးဆောင်ရွက်တယ်ဆိုတော့ဟမ်စေနာစိတ်ဓာတ်ဘယ်လောက်မွန်မြတ်တယ်ဆိုတော့တွေ့ကြည့်ဒါဘုရားလောင်းပဲရှိသေးတယ်ဟုတ်ခင်ဗျားတို့ကိုယ်တိုင်ခင်ဗျားတို့ကိုခင်ဗျားတို့ဝီပန်းကြည့်တက်ကိုချမ်းသာရင်လည်းအများချမ်းသာရင်ဘယ်ရင်ရှိတာဘုရားလုံးတယောက်မှမပေါ့ပါဘူးဘုရားလုံးကိုတယောက်မှမပေါ့ဘုရားလုံးမပါရင်ဒီဘက်ဘုရားစကားနားထောင်မှုနဲ့ဟောထော်လကန်းလာလို့ကိုလည်းခင်ဗျားတို့တွေးကြည့်အောင်ဗျမှန်ပါပါဘုရားဒီလမ်းရှောင်းပါဒီလမ်းကအိုနာတည်ရှိတဲ့လမ်းမှန်ပါကာမတုခန္ဓိကလည်းအိုနာတည်ရှိတာအတ္တကိတမထာလမ်းကလည်းဩနာတိရှိတာကြီးဟောမြည်စီမှာပြိပရာလန်းကဟောဩနာတိလွတ်တဲ့လန်းမှန်ပါပါမဲ့ခင်လန်းဟူရမှန်ပါပါဒါဘုရားတဆုတဆုပွင့်မှာသာသနာကျန်ခဲ့မှာနော်မှန်ပါဦးဇင်းတို့ဘုရားကတက်တန်းအလွန်တူတယ်တက်တော်လားတက်တန်းကတရားတန်းမှာပွင့်ပြီး80မှာပြိဋိဘံစံသွားတာမှန်ပါပါဟိုတောင်းတန်းပွင့်တဲ့ဘောလာဘုရားကြီးကြတော့ဒါကြတော့ဘုရားရဲ့ပြိဋိဘံစာရဒါနာလည်း꿰သွားတာ။မှန်ပါပါ။ဦးဇင်းတို့ဘုရားကတက်တော်80ဝါတော်55မှာပြိဋိဘံစံရတော့ဩနောက်ကျွတ်ထိုက်တဲ့ဝိနည်းရည်ရှိတယ်ဆိုပြီးဒါနာထားခဲ့တာ။ဟုတ်ကဲ့ပါ။ဒီခုတကယ်ဒါနာကိန်းသွားတဲ့ဟင်ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကဦးဇင်းတို့နဲ့တော့ဦးဇင်းတို့ဓမ္မရည်တကယ်အားကိုးရာသာသနာဆိုတာကပါဠိလိုမြန်မာလိုအဆုံးအမဟုတ်ပါပါဘုရားအဆုံးအမကစဉ်းရစဉ်းစားကြည့်ရင်ကိုဆင်းရဲတဲ့အဆုံးအမလားကိုချမ်းသာရင်ရဖို့အဆုံးအမလားဘုရားချမ်းသာရင်ရဖို့အဆုံးအမလားဘယ်တော့ဂလိကြီးကြတော့ပြောတယ်မှန်ပါပါဟိုဒီကမသွားနဲ့ငါမင်းဒုက္ခရောက်ပါဆိုလို့ငါပြောတာအမေဂလိကြီးကြတာခင်ဗျားတို့ကလေပြောလားပြောပါဗျာပြောနေပြောဒီလမ်းမသွားနေกว่าဒီလမ်းကြတော့မင်းတို့သွားပြအောင်သွားပါဆိုတာလေခင်ဗျားတို့ဒုက္ခတိသွားတဲ့လမ်းနဲ့ခင်ဗျားတို့ပိတ်ခိုင်းတာဒုက္ခတိသွားတဲ့လမ်းကြတော့ခင်ဗျားတို့တွန်းတောင်ပို့လိုက်သေးတယ်မှန်ပါဗျာဒုက္ခတိသွားတဲ့လမ်းကလည်းစဉ်းစားကြည့်ဇာတိဇရာမရဏလမ်းပဲမှန်ပါဗျာဒုက္ခတိသွားတဲ့လမ်းကလည်းဇာတိဇရာမရဏလမ်းပဲဘယ်လမ်းမှာပြိတ္တရနေခြင်း၊ဥခြင်း၊နာခြင်း၊သိခြင်းမကင်းဘူး။မကင်းပါဘူး။ဟောဘုရားပွင့်လာမှာပြိတ္တရနေခြင်း၊ဥခြင်း၊နာခြင်း၊သိခြင်းကင်းတဲ့မြစ်ကြီးမှာပြိပ္ပာဆိုတဲ့မက်ကင်လမ်းဟာအေးဥဝဲနာဝဲသိဝဲသိမ့်တဲ့လမ်းမြတ်။မှန်ပါဗျာ။ဒါဘုရားတဆုတဆုတော့ပါဘုရားစကားနားထောင်လို့24တင်ကြီးကုရီ80ဘူကြီးတသိမ့်ကျွတ်တန်းဝင်နေဆိုတာဒါနိယာမ။မှန်ပါဗျာ။နိယာမဆိုတာအမြဲပို့ဗျာ။မှန်ပါ
ဘုရားတဆူတဆူမှာဒီကျွတ်တောင်းဝယ်မယ်ဝိနည်းဟုတ်လား24တင်းချီကုရီ80ဘူဇင်းတသိန်းကျွတ်တောင်းဝယ်မယ်ဆိုတော့ဘုရားကလည်းပွင့်သွားလဲခင်းတာသိဖို့အမြတ်ဆိုတော့အဆူကြီးကိုမရည်နိုင်ဘူးဘုရားကဘုရင်တိုင်တိုင်ကျွတ်တုံလဲကျွတ်တောင်းမွန်သေးဘူးဆိုတော့ဟမ်စဉ်းစားကြည့်စမ်းနောက်နဲ့ခင်းတာသိဖို့အမြတ်ပွင့်အောင်မှာပါပဲလို့ဘုရားမဟုတ်ဆရာတော်ဘုရားကြီးကတော့ဟောပါလေ။သို့သောအဆုံးမလက်မခံရင်အဲ့ဒီပွက်နေဗျာတွေကိုယ်နဲ့တပါတဆူမှမဆိုင်ဘူး။မဆိုင်ပါဘူးဗျာ။အဲ့ဒီတော့ခင်ဗျားတို့အဆုံးမလက်ခံမှာလက်ခံမှာဆိုတာဒီခင်ဗျားတို့ချမ်းသာရည်အတွက်ဒါအေးဆရာတော်ကအဲ့ဒီဘုရားကိုယ်တည်းလှုပ်ပြီးအဆုံးမပေးတာဗျာ။မှန်ပါဗျာ။ဒါဖြင့်သတ္တရဒိဋ္ဌိလမ်းလဲရှောင်းမှာဟုတ်လားဥစေတာဒိဋ္ဌိလမ်းလဲရှောင်းပြီးမျက်စိမှာပြိပ္ပရာမဲ့ကင်လမ်းပေါ်တက်ဖို့ရာအေးဒိဋ္ဌိဖြုတ်ပြီးတော့မဲ့ကင်လမ်းဆိုတော့ဝိပဿနာညာအလုံးလို့ဖို့ရာခန္ဓာပရိစ္ဆာသမုပ္ပါအရေးကြီးတယ်လို့အဆုံးမမပြီးဘူးလားပြီးပါပြီခင်ဗျာအဲဒါဥစဉ်တို့တရားဓမ္မကြီးဒီပရိစ္ဆာသမုပ္ပါမသိရင်ခင်ဗျားတို့ခန္ဓာစိတ်မသိဘူးရာမသိပါဘူးခန္ဓာစိတ်မသိရင်လည်းခင်ဗျားတို့သစ္စာဘယ်လို့မှမပြီးဘူးအဲ့ဒါစံမမြင်ပဲနဲ့လည်းဘယ်သူမှနိဗ္ဗာန်မဟုတ်လားညာနဲ့တွေ့တဲ့ပုဂ္ဂိုလ်တူတယောက်မရှိဘူးရှိပါပါဘုရားဣတံကြောင့်ဥစဉ်တို့ဟောဥစဉ်တို့တရားဓမ္မဒီမနေ့ပိုင်းကဥစဉ်တို့ပြောပါလေဒီခန္ဓာစိတ်သိဖို့ရာအတွက်ဘုန်းကြီးများလိုက်ပြီးအနေနဲ့ရရကျမ်းမာရေးညဉ့်ညဉ့်တို့လိုလိုက်ပြီးကျေးဇူးပြုနေတာအဲ့ဒီခန္ဓာစိတ်သိစေချင်တာပဲမှန်ပါဗျာဒီခန္ဓာသိရင်ဒါဘုရားဆုံးမလက်ခံမှန်ပါဗျာခန္ဓာမသိရင်ခမည်းတော်ဘုရားကဘယ်လိုပင်ပြောညာတော်လဲနားရဲကုံမွေမှုဗျာမှန်ပါဗျာညာနားရဲမရောက်ဘူးမရောက်ပါဘူးဗျာဒီပြင်းဟာမကြည့်နဲ့ဟုတ်လားခမည်းတော်သိတဲ့အတိုင်းဟိုဆရာတော်ခဏခဏဆုံးမှပြီးတယ်ဟိုဖွားပြတော်သာနာကြည့်ပါလားဘုရားနဲ့တော့ဖွားပြတော်လည်းဖြစ်တယ်ဒီသာနာလည်းจွတ်တန်းဝင်ရမယ်ဘုရားနဲ့လည်းနှစ်ပေါင်း40လောက်45နှစ်နီးနီးလောက်နေခဲ့တယ်ဘုရားတရားအဆုံးအမတွေလည်းသူနားရတယ်သူပြင်မဲ့အဲဒီခန္ဓာစိတ်မသိတာနဲ့အဲကိုရဏောကပြောလို့သူ့မှာဒိဋ္ဌိတဏ္ဍနဲ့အလုံးလုံးလို့မဲ့ညာဘုညာမရဘူးဆိုတာလေအထင်ရှားပဲဗျာနော်ဒီရှင်သာနာတို့အနုယာရတို့ယမကတို့ဆိုတဲ့ဝတ္ထုကြောင့်နေရာဒါအမြည်တာပြောင်းသွားတာပါအမှန်ကတော့အလုတ်စင်မမှန်တဲ့အတွက်နောက်ဆုံးအလုတ်စင်မှန်အောင်ပြင်ပြပြန်တော့လေမကြမတင်စီလို့လူရခီးပြည်တိုင်မရောက်ဘူးလားရောက်ပါပါဘုရားခုလည်းပဲထုံဤတူပါပဲတဲ့ဘဝတန်တရားတစ်လျှောက်လုံးကလုတ်တဲ့တလောက်လုတ်ခဲ့လို့တွေးတဲ့တလောက်တွေးကြတာပေါ့ပါပါကိစ္စပြည့်အောင်တော့မလုတ်ခဲ့ဘူးဆိုတာကတော့ခန္ဓာကတက်တည်ခံနေပါပါဘုရားလုတ်တဲ့တလောက်လုတ်ခဲ့တယ်ဆိုတာတခြားမဟုတ်ဘူးဒါနာကိုကြီးညူတတ်တယ်ဟောကြီးညူတတ်တယ်ဆိုတာဒီသရာတက်တက်ကြီးမပန်းလုံးလို့မရဘူးပညာပါမဟောဒုသာနာဘယ်လိုကြောင့်ကြီးညိုရလို့ဆိုတော့ဟောဒီလမ်းရှိလို့ကြီးညိုရတယ်အတုမရှိတဲ့ဘုရားကိုယ်တော်မြတ်ကြီးဘုရားအဖြစ်ရောက်တော့ကိုယ်ွယ်မှုကင်းစိတ်နေလို့မတော်ဘူးငါတဲ့သီလတာရာတမာရိတာရာပညာတာရာရှားမယ်ဆိုတော့သူ့ရဲ့ตาတဲ့ပုဂ္ဂိုလ်တယောက်တလီညာတွေ့ရလားတွေ့ပါဘူးဗျာဒါရာမပြောနဲ့တန်းထူတာတော့မတွေ့ဘူးတွေ့ပါပါဗျာမတွေ့တော့ငါ့မှာဆင်းရဲမျိုးစုံကျွတ်လို့ပြီးချမ်းသာမျိုးစုံရတာဩဒီဟောဒီမဲ့ကင်တရားကြောင့်ပါလားဆိုပြီးမဲ့ကင်တရားပဲကိုယ်ကိုယ်မဲ့စိတ်ကမဲ့ပူဇော်မဲ့တရဆင်မဲ့လို့သူကိုယ်တိုင်ဆုံးဖြတ်ချက်မချဘူးလားချတာပါဗျာလေးတင်ချင်းနဲ့ကဘာသိရှာလို့ဆင်းရဲမျိုးစုံမှကျွတ်လို့ပြီးချမ်းသာမျိုးစုံနဲ့ရတဲ့အချိန်မှာသူ့ရဲ့သီလသမာဓိပညာသူကျင့်ခဲ့တဲ့သီလသူကျင့်ခဲ့တဲ့သမာဓိသူကျင့်ထားတဲ့ပညာတွေရဲ့ဒီအရှင်တန်တာတဲ့ပုဂ္ဂိုလ်တွေ့ရင်ကိုယ်ကိုစိတ်ကပ်မယ်ဆိုပြီးရှားတော့တာရာမပြောနဲ့တန်းတူတာတောင်တွေ့ရလားတွေ့ပါဘူးခင်ဗျာဒါကြောင့်နောက်ဆုံးကြတော့ဩဒီတရားတွေကြောင့်အဲချမ်းသာမျိုးစုံရတာပဲဒီတော့ဒီတရားပဲကိုယ်ကိုပဲဒီတရားပဲပူဇော်မယ်စိတ်ကပ်မယ်တရဆယ်မယ်လို့ဘုရားကိုယ်တော်မြတ်ကြီးကိုယ်တော်တိုင်ဆုံးဖြတ်ချက်မချဘူးလားဒီတော့ဘုရားနှစ်စုသုံးစုတိုင်တိုင်ပြီးတဲ့သံပတိပြမကြီးကဆင်းလာပြီအရှင်ဘုရားဆုံးဖြတ်ချက်အမတန်မှန်တယ်ဗျာရှင်းအောင်တို့ဘုရားတွေပဲဒီလိုပဲတွေ့ပြီးနောက်ဆုံးတရားပဲကိုးကွယ်သွားတယ်ပူဇော်သွားတယ်စိတ်ကပ်သွားတယ်ဆိုတော့ gain ခင်ဗျားတို့စဉ်းစားကြည့်အတုမရှိတဲ့ဘုရားကဘာကိုးကွယ်သွားတယ်ဘာအားကိုးသွားတယ်
ငယ်ခင်ဗျားတို့လည်းတကယ်ကိုးကွယ်ရရှိကတို့ခဏခဏသတိပေးတယ်ယရဏ3ပါးမှန်ပါပါအားကိုးရရှိကမက်ခင်တရားဒါဘုန်းကြီးများအဲဒီကနေထွက်သွားရင်အကြောင်းညင်ညို့ရင်ဟမ်ဖေဖော်ဝါရီလလောက်ပြန်ရောက်မှာပေါ့ဗျာမှန်ပါပါအကြောင်းညင်ညို့ခဲ့တော့ပေါ့မအောင်ဆိုတော့ဒီနှစ်ကလာမယ့်နှစ်ကအမေရိကကျွားဖို့ပဲလည်းရှိနေတော့အဲဒါအကြောင်းညင်ညို့လို့ပြန်ရောက်လဲတာရောက်တဲ့အချိန်ကျမကြီးညင်ညို့ဟောပြီးဟောပေါ့ဗျာမှန်ပါပါဗျာလူလိုက်လာကြတယ်ကနေရာတကာကလိုက်နေတယ်ကူရံကိုရောက်တော့မှ gain ဦးစိန်ကြီးဆုံးဖြတ်ချက်ပေးတာပေါ့ဗျာဒီလိုပဲပြောရတယ်ဘာလို့ဆိုအနာပဝဉ္ဇဉ်တွေကလည်းအဲသူတို့ကလည်းလူကျင်တာပေါ့လေနှစ်စဉ်နှစ်တိုင်းလည်းကြွနေကြချင်းမြင့်နေကြဆိုတော့အဲသူ့ဘီမဲ့ဘုန်းကြီးနေနေရလည်းကြွချင်ပါတယ်ခန္ဓာကိုယ်ကျမ်းမာရေးညညွတ်လို့ရတော့ဒီဝါရွန်းလောက်ပဲရှင်မကျွတ်ရှိတာဝါဘဆိုနေအနှံ့ရောက်သွားတာပဲရောက်တဲ့နေရာလေးပေါ့လေဒီနေ့လည်းပဲရံုံရောက်လို့ကျမ်းမာရေးညညွတ်သွားရင်ဒါဆက်လက်ပြီးတော့ချင်းမြင့်တဲ့နေရာလေးချင်းမြင့်မှာပါအဲ့ဒီတော့ဒီလမ်းပြတဲ့ပုဂ္ဂိုလ်တွေကဘလောက်ပင်မနေဆိုတာဒါဘုရားကိုယ်တော်မြတ်ကြီးမူထားတာတောင်ကိုကြည့်ဆိုတော့ရှင်မိုးကုတ်ဆရာတော်ဘုရားကြီးရှားတာနှစ်ပေါင်း30မှန်ပါပါဒါဘိက္ခသုံးဘုံကို6ချားနိုင်တဲ့ပုဂ္ဂိုလ်ကြီးရှားတာမှန်ပါပါခင်ဗျားတို့ကြွတူလို့လားဆိုတော့သေတာသွားမရှားလို့တွေ့ဖို့မလိုဘူးမှန်ပါဘိက္ခကို6ချားနိုင်တဲ့ပုဂ္ဂိုလ်တော်နှစ်ပေါင်း30ရှားတာမှန်ပါပါတွေးကြည့်ဟိုလမ်းပြောက်လို့ရှားရတာတော့ဘုရားကတော့လမ်းပြပုဂ္ဂိုလ်ကြီးဖြစ်ဥဆောင်အောင်မဲ့ပုဂ္ဂိုလ်ကလေးတင်ကြီးနဲ့ကဘာသိရှာတာမှန်ပါဗျာဒါအလွတ်မဟုတ်ဘူးပါရမီ7ပါးအပြား30စွန်ကြီးကြီး9ပါးနဲ့ယဉ်နိပြီးရှာရတာမှန်ပါဗျာခုဒီတဏ္ဍာနဲ့ဂျုံလို့ဒါဗုဒ္ဓဘာသာဘာဝတုံလဘောဆိုတာအဲ့ဒါကြောင့်ဘုရားတဏ္ဍာနဲ့ဂျုံတာအလွန်ရာခဲ့တယ်ဆိုတာဒီလမ်းကိုတွေ့မှာဘုရားတဏ္ဍာနဲ့တကယ်ဂျုံမှာနော်မှန်ပါဗျာဒါကြီးကာမတုခ္ခလိကလမ်းရောက်နေလဲခင်ဗျားတို့မဂျုံပါဘူးမဂျုံပါဘူးအတ္တကိလမထာလမ်းရောက်နေလဲမဂျုံပါဘူးဒီမြင့်စီမပြိပရာဆိုတဲ့မက်ကင်လန်းပေါ်ရောက်မှသာလေအဆုံးမှလက်ခံတဲ့ဥဒ္ဒဝါအရိယတာကိုဖြစ်မယ်။မှန်ပါပါ။ဒီလလတ်ရောက်နေလို့ကတော့အတုဒ္ဒဝါပုထုဇဏောဖြစ်နေပဲနေမှာပဲ။မှန်ပါပါ။အဲ့ဒါကြောင့်ဥစဉ်တို့တရားဓမ္မကြီးဂျုံလုံးကိုဩတို့ဆရာတော်ဘုရားကြီးမူထားခဲ့တာတောင်မှနှစ်ပေါင်း30ရှာရတယ်ဆိုတော့ဒီမူတိုင်ပြောဖို့ဟောဖို့ရအတွက်ဒီတရားဝေဖို့နားရတာခုနှစ်နှစ်နိုင်နိုင်နားပြီးခုနှစ်နှစ်လုံးလုံးပြောပြီးခဲ့ရတယ်မင်းဓာတောင်မှနည်းနည်းလေးစီယူရုရိတ်တိတ်ကလေးရှိသေးတာနည်းနည်းလေးပါယူရုရိတ်တိတ်ကေတာအခုတော့တချို့တချို့ဟာတဝါလောက်နဲ့အဲကမ္မဌာနစီရလှုပ်ချင်နေတော့လေအတော်ခဲ့နေတယ်ခဲ့နေတယ်ခဲ့နေတယ်လှုပ်ပြီးလိုက်လို့တင်းပြီးလိုက်ပြန်တော့လေတခါတည်းအစွန်းတစ်ဖက်ပဲဘာသာဗျာအတိုးကပဲဟိုရိတ်သားကြီးအနေနဲ့ဟောဒီအဖွဲ့ခွဲတွေအနေနဲ့ဟောတွေးတွေးကြည့်တယ်တခါတခါအင်းခက်သားပဲသူ့နေလို့ဆရာတော်ကြီးတိတ်ခွေရှိသေးတယ်လို့ဒီကြောက်စံမပြောက်ဖြစ်တော့ဆရာတော်ကြီးမူမပြောက်တော့ပါဘူးဒါကူပဲအာကုနေရတာပဲနမောဆရာတော်ဘုရားကြီးဥပနိဒ္ဒလို့လားပါဇက်ကတော့ပြောတယ်နောက်ပိုင်းကျတော့တလုံးမှမပါဘူးမပါဘူးဘုရားအဲ့ဒါကြီးကများများအဲ့တော့ဒီနေ့တော်ရင်လုံးလာအထုတ်တယ်ဥလမောင်လိုလည်းဒါငငယ်လေးငယ်တဲ့ငယ်ချင်းလေးဖြစ်သူပရမလာတော့ကိုရင်ဝတ်နေတာခင်ဗျာဘာလုပ်တာတော့ဟိုကိုရင်ဝတ်နေအထုတ်ဘူးကောင်းတယ်ပြောလို့ဩခင်ဗျာသူများပါးစားလမ်းဆုံးလာမိုးမိုးပါနေဗျာလို့ခင်ဗျာအထုတ်ချင်တယ်နေစားပါဦးအထုတ်ဖို့ဒါထားစားမို့တရားသဘောပေါက်အောင်နာစားမအောင်ဆိုသူမကြည့်နိုင်ဘူးမကြည့်နိုင်ဘူးဘုန်းကြီးဒီတိုင်းမျိုးပြောတာအနောက်အမရပူရာလိုက်လာတယ်။အာနာဦး။စမ်းလိုက်ကြည့်စမ်းကြည့်။ကိုယ့်ဟာကိုစမ်းကြည့်။နားလိုက်စမ်းကြည့်လိုက်။နားလိုက်စမ်းကြည့်လိုက်။ဟိုတရားသဘောပေါ်မှာတရားနှလုံးသွင်းလို့မှန်တာ။ဟိုတရားသဘောပေါ်ပေါ်ပဲနဲ့။အာရောက်လာရှုခွာဆိုင်ခွာလုပ်ခွာဆိုမိုးကုတ်ဆရာတော်ဘုရားကြီးမိတ်ရှိ။ဘာမလုံးနဲ့ကွာဘာမှဖြစ်မှာမဟုတ်ဘူး။ဘာလို့ဆိုဒီရှောင်းဝမဲ့လမ်းမတည်ပဲနဲ့သွားနေဒီလမ်းတည်းပဲဝိလကြောင်ပတ်လုံနေတာပဲ။ဒါစေတနာနဲ့ပြောတာပါဘုသူကမှဒီကိုက်စီလူလို့ပြောတာမဟုတ်ဘူးဟုတ်လားဓမ္မဒိဋ္ဌံပြောတာပါအခုမိုးဘုရားတော်ဘုရားကြီးပြောလာမှာဟာရှောင်းရမယ်လမ်းကကာမတုခ္ခဏိကလမ်းဆိုတာတတ္တရဒိဋ္ဌိလမ်းกว่าမှန်ပါပါ
အတ္တကိလမထာလဆိုတာဥစီရာတိတိလဟောမြစ္စည်းမပရိသဆိုတာကမဲကင်လန်းဟိအဲ့ဒီလမ်းပြနိုင်တယ်လေဘုရားပဲပြနိုင်တယ်မှန်ပါဗျာဉာဏ်နဲ့ပုဂ္ဂိုလ်တူတယောက်မှမပြနိုင်ဘူးခုဘုရားရဲ့ကိုယ်စလဲဖြစ်သွားတယ်နှစ်ပေါင်း2500ကျော်ကျော်မှာရှင်းရတယ်ဒီမဲကင်လန်းပြတော့ပြကြတယ်သို့သောလူဒီမှာဟိုးဝါးဝါးနေပဲမရှင်းမလင်းနေပဲသွားနေကြတာပဲမှန်ပါဗျာဘုမုဆရာတော်ဘုရားကြီးပြောလာဟိတ်ဒါဒီလိုပရိစ္ဆာသမုပ္ပါနဲ့ပြတော့တာဟုတ်ဟာအဝိဇ္ဇာပစ္စယပုံညာပြီးသင်္ခါရအေးအဲ့ဒါမျောလန်းกว่าမျောလန်းပါအဝိဇ္ဇာပစ္စယအပုံညာပြီးသင်္ခါရအဲ့ဒါမျောလန်းกว่าအဝိဇ္ဇာနိရောဓသင်္ခါရနိရောဓအေးဒါမဲခင်လန်းกว่าနှလုံးထဲပြောချာသူနှစ်ပေါင်း30ရှာပြီပဲခင်ဗျားတို့ကြွတို့နားလည်မှုကြဟောမိနစ်ပိုင်းလေးနဲ့နားလည်အောင်အလွန်အဆုံးမှအသွန်သင်ကောင်းတဲ့ဆရာကောင်းတဲ့တွေ့ရင်နဲ့မှရှောင်ဖဲပဲလို့ရင်ဘယ်လိုနဲ့နာပါရှောင်တဲ့ပုဂ္ဂိုလ်နဲ့နာမှာမဟုတ်ဘူးဟုတ်လမ်းပြတဲ့ပုဂ္ဂိုလ်ဟောဒီအဝိဇ္ဇာပစ္စယပုံညာပြီးသင်္ခါရအဲ့ဒါမျောလားအဝိဇ္ဇာပစ္စယအပုံညာပြီးသင်္ခါရဒါမျောလားအဝိဇ္ဇာနိရောဓသင်္ခါရနိရောဓအဲ့ဒါမဲခင်လားကွာဆံလိုက်ဟောဒီပရိစ္ဆေသဘုပ္ပါသုံးတန်လို့ဘုရားအဖြစ်ရောက်နေဆိုတာခင်ဗျားတို့ကိုယ်တိုင်အနေစားတင်တဲ့အခါဒီပရိစ္ဆေသဘုပ္ပါရွတ်ဖတ်တရစေတဲ့သဘောကြီးတန်ဃာကြီးကရွတ်ဖတ်တရစေပြီးတာမရှိဘူးလားခင်ဗျားတို့ကအနေစားတင်လိုက်တယ်ဆိုဘုရားကူးကွယ်မှုတော့ရလိုက်တယ်ဟမ်အဆုံးအမကြင့်ကြံမှုရှောင်မှုဆောင်မှုတော့မရပါဘူးခင်ဗျာမရတာထားခဲ့ပါတော့ငါပြောတော့ကောလက်ခံပါနဲ့လက်ခံပါနဲ့လက်ခံပါဘူးခင်ဗျာဟမ်လက်ခံပါနဲ့ကိုယ်လည်းကြောင်ပါလုံးပါနဲ့ခင်ဗျားတို့ကလုံတာမဟုတ်ဘူးဝိနည်းကဒိဋ္ဌိတနာစိတ်ကြောက်ရှာကောင်းတယ်လေဒါကြောင့်ဘုရားကယောဝလန်စုဩခေါင်းမိလောင်ဒိဋ္ဌိအမြန်ဆောင်ဆိုတာဒီမဲခင်လမ်းပေါ်တက်မဲ့နေတာသူအကြီးဆုံးကန့်ကွက်တာဟိုသူကတိသွားတဲ့လမ်းသူမကန့်ကွက်ဟိုဗြဟ္မာပြည်သွားတဲ့လမ်းလည်းမကန့်ကွက်အပယ်လေးပါးသွားဆောက်ဖို့ကြတော့သူကကြီးတွန်းပို့လိုက်တာအဲဒါကြောင့်ဦးဇင်းတို့တရားဓမ္မကြီးဒိဋ္ဌိပြုမှုရှိထားวิปัสสนาลงหมู่นอกทาสู่ล่ะช่องเอาเมลันอะยังช่องค้านอยู่ครับได้ช่องยินยังไกลฮอดิขันธปริสัทธมุปา6นิ้วพอเปียครับญะลงบอกก็ตั้วได้ปริสัทธมุปานาบอกนครบอกเหลียบอกกูบอกมโนบอกเอ้ดิปริสัทธมุปาเสกกูแจ๊ะๆจีณะลงทึ่นไหนลีลีดีเดียวล่ะกวนหนอช่องเอาเมลันกูဟုတ်ရေရေတည်းနဲ့ရှောင်နိုင်တဲ့သဘောညာထဲမှာဆုံးပြတ်နိုင်တယ်။ခင်ဗျားတို့ဒီပရိစ္ဆေသမုပ္ပါ6မျိုးမသိရင်ရှောင်ရမယ်လားမသိပါဘူး။မသိပါဘူးခင်ဗျာ။ရှောင်ရမယ်လားလည်းမသိပါဘူး။မသိပါဘူးခင်ဗျာ။ဟောဆိုပရိစ္ဆေသမုပ္ပါဆက်နေသည့်ဒုက္ခခန္ဓာသာသမုဒယောဟော။မသိပါဘူးခင်ဗျာ။ပရိစ္ဆေသမုပ္ပါဆက်နေသည့်ဟုတ်လားအခုတော့မျောလန်းနဲ့မျောလန်း။မှန်ပါဘူး။ပရိစ္ဆေသမုပ္ပါချုပ်သွားအောင်ကျင့်မှာဒုက္ခခန္ဓာသာမျောရောဟောသည်ဒုက္ခခန္ဓာတာဒုက္ခစုသည်မျောတော့ချုပ်ချင်းသည်နိဗ္ဗာန်လို့ဟောတိဆို၏ဒါကြောင့်ဒီပရိစ္ဆေသမုပ္ပါတိတော့ဖြစ်စဉ်တိလိုက်တော့မျောလားမြုပ်လားဟာချုပ်ပုံတိတော့ဆန်းလားမျောလားမြုပ်လားမှလွတ်ပြီးဆန်းလားဒါကိုရိုကြီးကလည်းဒီပရိစ္ဆေသမုပ္ပါသုံးတာလို့သူဟေးလမ်းမပြောက်ပြီးလမ်းမရောက်လို့ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးလည်းเอ้ดิปริสัทธสมุปบาฉีกคันพี่တော့ तू ले ညံทุยะตွားราဗျာမှန်ပါဗျာအဲဒီปริสัทธสมุปบานี่မျိုးမျိုးเนี่ยဗောဗျာတတ်တဲ့78ပါးเนี่ยလဲဒါปริสัทธสมุปบาပါပဲဟုတ်လားဆက်ကုံစားปริสัทธรูปิสัทธဥစ္စကုဝิญญาณံတိဏံတိဏိဖတ်တော့ဖတ်တတ်ပြီဆရာဝေဒနာဆိုတာဒါအကြောင်းเนี่ยအကျိုးဆက်ဆက်ပုံကြီးပြောသွားတာปริสัทธสมุปบาဆိုတာပါဠိလိုမြန်မာလိုပြောတော့အကြောင်းအကျိုးဆက်ဆက်ပုံကြီးပြောသွားတာအကြောင်းကလဲဓမ္မပဲအကျိုးကလဲဓမ္မပဲဟိငါလို့လို့ငါဖြစ်တာမရှိဘူးကွာငါလုံးလုံးငါဖြစ်တယ်ဆိုတတ္တရဒိဋ္ဌိငါသူလုံးလုံးငါခါရဲဆိုရင်ဟုတ်ပါဘူးခင်ဗျားတို့မျိုးထဲမှာကအဲဒီဒိဋ္ဌိနှစ်မျိုးကိုရည်လဲလုံတော့နေတာမှန်ပါဗျာဟောငါလုံးလုံးမင်းတို့ဒီလိုနေရတာမှန်ပါငါသာမရှိရင်မင်းတို့ဘယ်လိုဖြစ်မယ်ထင်တော့ဩလာပြီမှန်ပါတို့ကအိမ်ကောင်းဆောင်လုပ်ပြီးတို့ကလမ်းထောင်လမ်းပြမဲ့ပုဂ္ဂိုလ်ကမှားနေတယ်တော့နောက်ကလိုက်တယ်လို့ကိုယ်လုံးဒုက္ခရောက်ဖို့ပဲရှိတာပဲမဲငါကမင်းနဲ့ဟဲ့လားမင်းတို့တော့မွေးထုတ်ထားသေးတာမင်းတို့မှားတာကိုငါကကြည့်မနေရလို့ပြောတာဟောပြောတဲ့လူကလေပြီးတော့ तू မှားတာကြတော့မှန်ပါမသိဘူး
ပရိစ္ဆေသမုပ္ပါမသိရင်ကိုမားတာလည်းကိုမသိဘူးသိပါဘူးခင်ဗျာတကယ်မသိတာတော့ဥစဉ်ကြီးကိုပရိစ္ဆေသမုပ္ပါကိုပြီးညင်တာကအပြည့်မရှိဘူးမနဲ့ကပြောလို့ဟောလူချင်းတာကအပြည့်ရှိသွားပြီလားလူတိုင်းလူတိုင်းကကိုမြင်ကိုမြင်လို့လူချင်းတာဘာဖြစ်ရှိလဲကိုပဲဆိုင်နဲ့ကိုပေးဝယ်တာခိုးယူတာမဟုတ်ဘူးဟာဒါတိလဘက်ကပြောတာဘာဝနာဘက်ကမြင်လို့ချင်းဆိုတာကတော့ဝိညာဉ်ဖြစ်เสียတတ်နာအကြီးဆုံးဖြစ်ပဲမင်းတို့ဒီတဏ္ဍလာလာလို့ရှင်တော့ကွာဟောသူနဲ့ရောနေတဲ့မာနတွေဒိဋ္ဌိတွေပပိစံတရားတွေတန်တရားချဲ့တဲ့တရားတွေလာတော့မှာအဲ့တော့ကိုအပြစ်တင်တာကိုကိုမသိတာကိုပရိစ္ဆာသမုပ္ပါကိုမသိတဲ့အတွက်မသိဘူးလို့ဆုံးပြာကိုပရိစ္ဆာသမုပ္ပါကိုမသိရင်ကိုအပြစ်တင်တာကိုသိပါမလားအနာပေါက်တံပါမသိဘဲနဲ့အနာပြောက်ခြင်းနဲ့စိတ်ပေါ်ပါမလားဒါဖြစ်ရင်ကိုပရိစ္ဆာသမုပ္ပါကိုသိမှကိုဘေးတင်တာသိမှကိုဘေးလို့ရပြေးခြင်းမေးဘေးတင်တာမသိဘဲနဲ့ဘေးလို့ရပြေးခြင်းပါလေဆိုတာဒါဟောကွတော့ဒီစကားဘေလူးမကိုပြောမှဖြစ်တဲ့စကားမှန်ပါပါဘေးတင်နာမမသိပဲနဲ့ဘေးလွတ်ချင်ပါလေဆိုတာဒါကွနော်ပြောလို့သူတော်ကောင်းយ៉ាងပြောတဲ့စကားမှန်ပါဗျာဘေးတင်နာသိမှတကယ်ဘေးလွတ်ရပြေးချင်တာမှန်ပါဦးကိုတော်ကြီးကြည်ပါလားဗျာဘုရားလောင်းဘွားတော်ကဟိုရှင်နာ300နဲ့နေတော့လေသူပြောလို့မဆုံးရှင်လို့မဆုံးမှန်ပါဗျာလောင်းလीနောက်ဆုံးနတ်တရားကိုကဘောနောသူအိုတို့သူနာတို့သူသေးတို့ယဟန်တို့နမိတ်ကြီးလေးပါကိုပြယူရတာမှန်ပါဗျာခင်ဗျားတို့များဘယ်နမိတ်များမြင်ခဲ့လဲနမိတ်ပါမြင်ခဲ့ဒါကြောင့်ဘာမှမဖြစ်တော့ဘူးဗျာသင်္သာမှန်ပါဟုအလွန်ရစ်မာတဲ့ဒီဘောဘုရားဖြစ်မဲ့ပုဂ္ဂိုလ်ကိုပဲနမိတ်ကြီးလေးပါပြယူပါမှန်ပါလမ်းမရောက်ပြီးတော့လမ်းမတင်နေအဲ့တော့မဟာဦးနာတိလွတ်တဲ့လမ်းရှာမှာပဲအမားတွေမှာအမှန်ရှာတာဟုတ်အမားမတွေ့ခင်တော့ကတော့သူရွှေနန်း300နဲ့သူ့မောင်းမမိတ်တာနဲ့သူ့အတော်ဟုတ်နေတယ်ထင်းနေသူ့ဦးပြလိုက်သူ့နာပြလိုက်သူ့သေးပြလိုက်ယဟန်ပြလိုက်တော့မှာနမိတ်ကြီးလေးပါမြင်တော့မှာဟာဦးရာနာရာသေးတာဟာဒီလားမဟုတ်ဘူးဒါဖြင့်ဦးနာတိရှိရင်ဦးနာတိလွတ်တဲ့လမ်းရှိရမယ်ဒီလိုရှာတာပြီဘုရားခင်ဗျားတို့ဟာကိုယ်နေတိုင်းဦးနေတာတော့ဦးရင်ပြောတာနဲ့မလီဒီနေ့တဲ့ဒီမနစ်ကရင်တော့ဒီနေ့ကြည်ရတာတဲ့ကြက်တည်ရှိတယ်ဆိုတာပြောတာနဲ့ဗရင်ကြိုက်ဥပကြီးမေးရတာပါ89တမမေးမှဖြစ်မှာဗရင်ကြိုက်ပြောတယ်လို့ပြောတာကြက်นุเรลุပြောပါ냐ပြူတယ်ဆိုရင်ကဘာပြူတယ်ထဲပါသွားမှာဆိုပါတယ်ကဘာပြူတယ်ထဲပါသွားလို့တို့တော့ကိုဒုက္ခရောက်သွားသုံးရရဲ့အတွင်းမပြူရင်နဲ့တနေ့တဲ့တနေ့ဒီကနေ့တဲ့သူသိရင်အသေးလွတ်တဲ့လမ်းပေါ်ရောက်တဲ့မယ်ဘုရားခုတော့သူများတည်လို့လိုက်ပူတာတောင်မှဟိုးသူတို့ကအခုသားကညံဖြစ်အနေတိုင်းကကိုကိုကိုကြားမအောင်မနေတတ်လို့အမေဟိုဆရာဝန်နေသေးတာကြတော့ဘာပြောမလဲဟမ်သူတို့လောက်နေထိုင်တတ်တာဘယ်ရှိလဲဗျာဟမ်သူများတော်သူတို့အကူနေတဲ့လူတွေဟမ်သူတို့ကိစ္စကြတော့သူတို့ဖြစ်ပြီဆိုတော့လေပူးကြောက်တယ်မှန်ပါမှန်ပါအမေလေးစိတ်ထုခါမှာကိုအရာသားတာသူတို့ထိုးရတာသူတို့စိတ်ထုခါမှုကြတိတ်ကြောက်တာပဲမှန်ပါဗျာသူကဘာလို့ဆိုတော့တိနေတာဘယ်လိုဖြစ်ဘာဖြစ်နိုင်လဲဟိုမဖြစ်သေးဘူးသူကဖြစ်နိုင်တာတွေသိပြီးတော့စိုးရိမ်မှုတွေကပိုးပြီးတောကတွေကလောင်တော့တာအလွန်ကြောက်စရာကောင်းတယ်ဒီတော့ဦးဇင်းတို့ဦးဇင်းတို့တရားဓမ္မကြီးဒီသာသနာနဲ့ဒီဆရာတော်ဘုရားနဲ့တွေ့လို့မှကျုပ်တို့လမ်းမှမရောက်ရင်မျောလင်းခြင်းမရှိဘူးဘာသာတို့ပြောလို့နားလို့သိတဲ့အသည့်လေးနဲ့မရောက်နဲ့ခန္ဓာညာရောက်မှယေရှုမြတ်မှာဒါဘုရားကဒိဋ္ဌဓမ္မပတ္တဓမ္မလို့ဟောတာလားကိုယ်တိုင်မြင်အောင်ကျင့်ပါကွာကိုယ်တိုင်သိအောင်ကျင့်ပါကွာဟိုသူများပါးစားလမ်းဆောင်ရတာမောလာကြီးသူများဟောလာအမြဝေလို့သာဓုခေါ်ရတာခင်ဗျားတို့မောလာကြီးကိုဟာကိုသာဓုခေါ်နိုင်မှာယေရှုမြတ်မှာဟိုသူများခေါ်လာအမြဝေလို့သာဓုခေါ်တာမကောင်းဘူးလားကောင်းတယ်သူတည်းပဲရောက်မယ်နေမှာမရောက်ဘူးအဲကိုဟာကိုကိုကတော့ပြောလို့အပေလေးပါးမှာကျွတ်လို့ပြီးဒုက္ခကနေချုံငိမ့်တဲ့နေမှာမြင်လိုက်တော့မှာဟာဒီဝင်းမြောက်ဘူးကိုယ့်ဟာကိုယ်သာဓုခေါ်ရတာဒ
ဟမ်အဲ့ဒီဒါတို့ကမသိကျေစုများတာကိုအခုတော့ဦးဇင်းတို့ဦးဇင်းတို့တရားဓမ္မတွေဒီလောက်ဆရာကောင်းတွေတွေ့ရင်ဒါနဲ့တောင်မှခိုင်းခင်ဗျားတို့စဉ်းစားကြည့်လမ်းမရှောင်တာနဲ့လမ်းမှန်တက်တာနဲ့ခိုင်းလမ်းမကိုလမ်းမနေတာနဲ့လမ်းမှန်ရောက်တာနဲ့ဘယ်တည်းကများလမ်းမရောက်လာလမ်းမရောက်လာရောင်းမနေအောင်နိုင်သုံးမှလောက်ပြောနေတာစဉ်းစားအလုံးတော့ကြကောင်းတယ်မာရမမမသိဘူးအမကျွန်သွားမယ်ဒါကြောင့်ဓမ္မပရကြတော့မိုက်တာမိုက်မမသိရင်ကွာမိုက်တယ်မိုက်တဲ့ပုဂ္ဂိုလ်ပဲမိုက်တာမိုက်မသိလို့ရှင်အဲ့ဒီပုဂ္ဂိုလ်ကသောတာပန်ဒီမှာကွာမာရမမသိမှာပြင်မှာကိုမာရမမမသိတဲ့ပုဂ္ဂိုလ်ကဘယ်နှလုံးပြင်မလဲဟဲ့သူအမှန်တင်းနေတော့အမှကျွန်သွားတာဘောအဲ့ဒါကြောင့်ဒီပရိစ္ဆသမုပ္ပါဟာမာရလဲဘယ်လိုကြောင့်မာလဲဆိုတာဟောသတိပဋ္ဌာန်မကိန်းတော့ကြီးမြင်တယ်ခန္ဓာပေါ်တယ်လို့မသိရင်လိုချင်တယ်လားမြင်တဲ့အာယုံကဟုတ်လားเออတော့ล่ะตะမျိုးဖြစ်လာရင်မြင်လို့မကြည့်နိုင်ဘူးกว่าอ๋อဒါလဲလာတယ်ဒေါသမြင်တာခန္ဓာပေါ်တာမသိရင်လည်းမောဟမောဟကဲဒီ3ပါးတစ်ခုခုလာတယ်ခင်ဗျားတို့လည်းမျက်လုံးမဖွင့်မနေနဲ့အလွန်ပါရမီရှင်ကြီးတွေဖွင့်လိုက်တဲ့တပြိုင်တည်းတွေ့မှယူပါရင်အစင်းတယ်ကိုသိတဲ့အာယုန်နဲ့တွေ့ရင်ဟောလောဘမသိတဲ့အာယုန်နဲ့တွေ့ရင်ဒေါသဟိုအာယုန်တော်အတိုင်းလူခန္ဓာပေါ်တာမသိရင်မောဟတော့လောဘဆိုတော့အလေကောင်ကပရိစ္ဆသမုပ္ပါဒ်မှန်ပါပါဒေါသဆိုတော့အဆုံးကပတ်မောဟဆိုတော့ပရိစ္ဆသမုပ္ပါဒ်အစကလာမယ်ဂိုင်းပရိစ္ဆသမုပ္ပါဒ်သုံးမျိုးတဝီဝီလဲနေတာပဲမှန်ပါပါခင်ဗျားတို့စက်တည်ကြတော့ဘောတွေပါရင်းနဲ့ပေါ့လေဓာတောင်မှပူပြီးတော့ဘောကွဲရနေတယ်ဆိုတော့ဟိုတကယ်ရုပ်ဝတ္ထုနေရတော့ကွဲတာပေါ့ဒီမှာတော့ခင်ဗျားတို့နှလုံးကွဲသွားမှာပဲအလေလွန်ရဲ့နှလုံးကကွဲသွားတယ်တချို့အလဲလွန်သွားတော့ဒေါသပရိစ္ဆာမနမိဒေါသပရိစ္ဆာသမုပ္ပါအလဲလွန်တော့ဗရာတို့ယူရတာကြည့်ပါဘာတွေ့ကြည့်ဟိုဓာတိဘုရားဝဏ္ဏီတို့အရာမှာဣတရိယမဒဂမနော်ဒေါသပရိစ္ဆာသမုပ္ပါကျေးဇူးပြုလိုက်တာပြစ်ဆုံးပါအယူမဘုရားကိုရောက်သွားတာစဉ်းစားဟိုလောဘပရိစ္ဆာသမုပ္ပါကြောင့်ဒီခါလဲအဇာတတုဒီခါမဲ့ညာဘုံညာဆုံးရှုံးသွားတာမာဒနာတတိတာကြတော့မောဟလေပရိစ္ဆာသမုပ္ပါကကျေးဇူးပြုလိုက်တာနေငယ်ကတော့အာထုံရင်ကွာဒီပုဂ္ဂိုလ်မဲ့လေးတန်ရပါတယ်ဟောဘုရားကိုတော်မြတ်ကြီးကဒီဆိုင်ကြွားရင်ကြည့်လိုက်တဲ့ကမာဒနာတတိတာမြင်တော့ပြုံးတော့ကြီးတော်အနန္တအရှင်ပြဘာများအကြောင်းပြုပြီးပြုံးတော့ဟောမာဒနာတတိတာကွာတဲ့ပထမအွေကောင်းတော့ရတာသူအာထုံမယ်ဆိုမဲ့လေးတန်လွယ်လွယ်လေးရတယ်ကွာဒုတိယအွေအာထုံမယ်ဆိုအနာခံတီးပါတယ်ကွာဓာတ္တရအွေမှာအထုံမယ်ဆိုအနည်းဆုံးသောတပတ္တိမညံတော့ရတယ်ကွာအခုအွေ၃ပါးစလုံးဘယ်အွေမှအာမထုံလို့ဒီအချိန်ကဘုရားဟောတော်လေဘာမှကြည်စုမများတော့ဘူးမှန်ပါပါအဲ့ဒါမောဟလေအပျော်ကျူးပြီးတော့မောဟကဖုံးအုပ်ထားတော့ကိုယ့်အနေကိုဟုတ်တယ်ထင်နေတာကိုယ်အစားသားကြတော့ကြည်ပါလားဌိနစီစဉ်အာယုံကာမုံအသက်အရွယ်ကြီးကမှအိုမင်းကြီးဟုတ်အိုဝမင်းကမှသွားပြီးခံစားလို့ဘာကျေစုမြမှာလဲအရွယ်ကောင်းတော့ခံစားရမှာမဟုတ်ဘူးလောဘပရိစ္ဆာသမုပ္ပါတိုင်တွန်းလိုက်တာအခုလောဘပုံကြီးရောက်နေပါပါစဉ်းစားဟိုဒေါသပရိစ္ဆာသမုပ္ပါကြောင့်တခိအရင်အမှန်နော်ပစ္စည်းမဘွေးကလာဒီဘုရားမဲ့ညာပူညာရမေဗရာစာရာကြည့်အယူမဘုရားရောက်ပြီးမှငလေးလံများရှာအဲ့ဒါကံမကောင်းလို့လားတဲ့ဘေးတင်တာမရှောင်တတ်လို့လားမဆောင်တတ်တာကိုပရိစ္ဆသမုပ္ပါကိုသိလို့လားမသိဘူးမသိတော့ပါဘူးဒါဖြင့်ကိုပရိစ္ဆသမုပ္ပါကိုမသိရင်ကိုဘေးတင်တာကိုမသိဘူးမှန်ပါပါဒါဖြင့်ကိုဘေးလို့ရရှောင်ခြင်းနဲ့စိတ်လည်းမပေါ်ဘူးအေးဒါကြောင့်ဆရာတော်ပရိစ္ဆသမုပ္ပါခြေခံပြီးဆုံးမတယ်ဆိုတာဒီနေ့ပေါ်လွင်အောင်ကျေးဇူးပြုပါတည်းမှန်ပါပါဒီပရိစ္ဆသမုပ္ပါကမြင်ရလဲခင်ဗျားတို့ကဟောလောဘပရိစ္ဆသမုပ္ပါဆိုအလေကစားဒေါသပရိစ္ဆသမုပ္ပါဆိုဒေါသဒေါကပရိဒီဝဒုက္ခဒေါမနတာဝိဇ္ဇာသင်္ခါရအဆုံးကနေပြန်ပတ်ဟမ်ပေါ်တာကခန္ဓာပေါ်တာပုဂ္ဂိုလ်တ attva လုံးနေမောဟဟမ်ပရိစ္ဆသမုပ္ပါအစကဝိဇ္ဇာပစ္စယသင်္ခါရကစအဲ့ဒီတော့ပရိစ္ဆသမုပ္ပါဖြလန့်ကိုမထည်ဖြလန့်သွားနေတယ်လည်းဆက်မမ်းမထည်ဆက်တို့ဘေးတင်တယ်လည်းဒုက္ခခံတတ်တာသမှုရောဟောတယ်မနာပါဘုဘိလွတ်တဲ့နေရာလဲဒုက္ခခန္ဓာတဏျောရောဟောတယ်ပါဘုရား
ကိုင်ပရိစ္ဆာသမုပ္ပါမသိရင်ဘေးသင့်တာလည်းမသိဘူးဘေးလွတ်ရလည်းဘူးမရှောင်နိုင်ဘူးရှောင်ပါဘူးဗျာဒါကြောင့်ဆရာတော်ဘုရားကပရိစ္ဆာသမုပ္ပါတစ္ဆာလွတ်ပြီးမဟောရဘူးဆိုတာဒီလမ်းပြခြင်းလို့မှန်ပါဗျာဒါတမ်းမြင်ညမဟုတ်ဘူးတည်တည်ချာချာတွေးမှအိုးတို့ပရိစ္ဆာသမုပ္ပါ6မျိုးမျက်လုံးပေါ်ကပရိစ္ဆာသမုပ္ပါနာဘောကလည်းတူတူပဲသာတန်သမိတန်ကိုခင်မင်းရဲ့ပုဂ္ဂိုလ်ကြရင်ဟောတဏှာပရိစ္ဆာသမုပ္ပါမှန်ပါပါကိုကိုဟုတ်လားမကြည့်ကိုကိုကိုကတော့ပြောအပြစ်ကြီးငယ်အဲတန်စာရှင်ပြောနေဟောဒေါသပရိစ္ဆာသမုပ္ပါဟုတ်အာယံဒေါသတိုက်လို့ဈာစီကလေးပေါ်တာခန္ဓာပေါ်မှမသိမောဟပရိစ္ဆာသမုပ္ပါခင်ဗျားတို့ကိုကတော့ပြောလို့ပဲအလင်းလန်းရောက်ရင်ရောက်မရောက်ရင်ရောလန်းနဲ့မြူလန်းမှန်ပါပါသို့တော်များသောအပြင်လူတသိမ့်တည်းလူတယောက်လူပလိမရောက်ဘူးကွာအကုန်ပယ်သွားတယ်ဆိုတော့မြုပ်လန်းညီသွားတာပဲစဉ်းစားပါပါဘုရားလောဘပရိစ္ဆာသမုပ္ပါကပြိတ္တလန်းကိုဒေါသပရိစ္ဆာသမုပ္ပါငရဲရောက်တဲ့လန်းမောဟပရိစ္ဆာသမုပ္ပါကဒိဋ္ဌံဖြစ်တဲ့လန်းဒီလိုဆိုးထားတော့ဥစဉ်တော်ဥစဉ်တော်တရားဓမ္မတွေဒါကြောင့်ခန္ဓာဉာဏ်ရောက်တစ်ချက်တည်းတဲ့ကျေးဇူးဟာအလွန်ကိုကျေးဇူးကြီးတယ်ပါပါအတိုင်းအဆမရှိအောင်ကျေးဇူးရှိတယ်။ဘာဖြစ်လို့လဲဆိုတော့ဦးဇင်းတို့တော်ကဓမ္မကြီးခန္ဓာပေါ်တာသိလိုက်တဲ့တပြိုင်တည်းတည်းဟောသိတဲ့တပြိုင်တည်းတည်းအမှန်သိဆိုတော့မက်ကင်လည်းကိမ့်ပါအောင်လောဘပရိစ္ဆာသမုပ္ပါလာခွင့်ရသည်မရပါဘူးခင်ဗျာဒေါသပရိစ္ဆာသမုပ္ပါရောမရပါဘူးခင်ဗျာမောဟပရိစ္ဆာသမုပ္ပါရောမရပါဘူးခင်ဗျာပရိစ္ဆာသမုပ္ပါ၃ချက်ပြတ်ပြတ်ပါဘူးတစ်ချက်တည်းကုန်မှန်ပါမထမ်းတဲ့တစ်ချက်တည်းမထမ်းတဲ့ဟေးခန္ဓာလို့သိလိုက်ခန္ဓာပြောတဲ့အနိစ္စဒုက္ခအနတ္တသာထားစမ်းမောခန္ဓာလို့ဒီပရိစ္ဆာသမုပ္ပါခန္ဓာစိတ်ကိုမနက်ကပြောတဲ့အတိုင်းအလေးချိန်35 40လုံးရတဏ္ဏဘဝနမိတ်အင်းအလေးချိန်ရှိတဲ့အယောက်ျားတဏ္ဏမိန်းမတဏ္ဏလူတဏ္ဏနတ်တဏ္ဏဇမတဏ္ဏဒီခန္ဓာတွေပြောတာမို့အာယုဒွာရတိုက်မို့ဟောဖြတ်ခနဲ့ပို့ပြီးဖြတ်ခနဲ့ပျောက်သွားတယ်ကောင်းငင်မြတ်လျှက်စီးလက်တယ်လို့ဥပ္ပဇန်တိဝိယန်တိဒီနေရာမှာလင်းပြီးဒီနေရာမှာချုပ်သွားတယ်အလင်းရောင်လေးလို့ပဲအခုပေါ်တာလဲနားထဲမှာကြားစိတ်ကလေးပေါ်တယ်လို့သိကားရှိသေးဟောချုပ်သွားတယ်မှန်ပါပါနောက်အစ်စားထိုးပြန်ပြီအချုပ်သွားပြန်ပြီအစ်အစားထိုးပြန်ပြီမှန်ပါပါဟောခန္ဓာကဒါပဲရှိတာမှန်ပါပါအစားထိုးတာရဲ့ပြက်တာဒါကြောင့်အစားထိုးတာကသင်္ခါရပြက်တာကအနိစ္စဟောသင်္ခါရဒီမှာအနိစ္စတည်းမှန်ပါပါဒါကြောင့်သဗ္ဗေသင်္ခါရအနိစ္စဟောတပိသင်္ခါရဒုက္ခတပိဓမ္မအနတ္တအဲ့ဒါဒီပုဂ္ဂိုလ်သတ္တဝါမလုံးနေกว่าတပိဓမ္မအနတ္တဓမ္မဒီกว่าတရားသဘောတိုင်ဖြစ်နေတာခင်ဗျားတို့စဉ်းစားကြည့်လေဟုတ်လားအဝိဇ္ဇာရှိရင်အဝိဇ္ဇာဖြစ်เสียဟဲ့ဘဒုမတားလို့မရဘူးဘယ်လိုတကူရှင်မတားလို့မရဘူးဟဲ့သူဓမ္မကသူဥဆောင်သွားမှာတရားဥဆောင်တဲ့တန်ဖြစ်တာကိုလို့လို့ကိုဖြစ်တဲ့ဆိုရင်သတ္တရာဒိဋ္ဌိဒီလို့လို့ကိုခါရဲဆိုရင်ဥစေတာနေဘယ်အတွေ့ပဲလောကထဲမှာလောက်တိုင်းနေရင်တွေ့တွေ့ဩဓမ္မဥဆောင်တဲ့တန်ဖြစ်တယ်တရားဥဆောင်တဲ့တန်ပဲတရားပို့သူကခါမှာဒါကြောင့်ဥပ္ပကြီးဒလောတော်ဝမေးတယ်ဥပ္ပကြီးသိရင်ဘာဖြစ်မလို့တူတယောက်သောပုဂ္ဂိုလ်ကမိခေတော့ဘယ်လိုဖြေပေးဓမ္မအမျိုးအကြောင်းပဲရှိလို့ဓမ္မဥဆောင်လို့ဖြစ်ပါလို့တို့လိုဖြေသားမှာဓမ္မအကြောင်းကျိုးတွေထည့်မိသားမှာလေဓမ္မဥဆောင်တဲ့အတိုင်းဖြစ်မှာပါပဲဟုတ်လားတရားပို့ရပေါ့ဗျာမှန်ပါဗျာပို့ရကုလူကြီးရောက်တော့ဘယ်လိုပို့တာလဲအများတို့ဘယ်လိုမှလက်ဆွဲခေါ်လာတာမဟုတ်ဘူးဗျာဒီကနေ့လူကြီးကနေအပေလေးပါရောက်အောင်ပို့လိုက်တာလေဘယ်လိုလို့ဘုရားအဲခင်ဗျားတို့တန်တန်ကတော့ဒိဋ္ဌိတရားနေပို့လိုက်တာဗျာဟုတ်လားအဲမြုပ်လန်းနေမြုံလန်းသွားမိသွားရသွားလိုက်တော့သီလပြည့်ပြီတော့တခါလဲစရဏပြည့်တဲ့ကိစ္စတွေလွတ်လိုက်တော့မြုံလန်းရောက်ပါဗျာဟုတ်စရဏဘက်ကတော့ကျူးစားပါလေဝိဇ္ဇညာမပါတော့မြောလန်းရောက်ပြန်အဲဒီတော့ဝိဇ္ဇစရဏဆိုတာလက္ခဏာလုံးပြည့်စုံမှသာလေမြစ္စည်းမပရိပရာဆိုတဲ့မက်ကင်လန်းပေါ်ရောက်မယ်လို့ဆုံးပြပါဒီတော့ဦးဇင်းတို့တရားဓမ္မတွေခန္ဓာဉာဏ်ရောက်အလုတ်တရားကမခက်ဘူးခင်ဗျားတို့ဒီအလုတ်လုတ်ချင်အောင်ပြောနေရတာကဲ့မှန်ပါဗျာရှင်းအောင်ပြောရရင်ဒီအလုတ်လုတ်ကျင်အောင်ကအတော်ပြောနိုင်မှဟုတ်တယ်ဒါတော့လုံးမှဖြစ်မယ်ဒါတော့မှဖြစ်မယ်နဲ့ဆုံးပြတာလုံးမယ်လို့မလာနိုင်ဘူးမောင်ဆိုတော့တကယ်ကိုတော့ဘုရား
ဒါဘုန်းကြီးတို့လို့အညတရာမပြောနဲ့ဟိုဘုံတော်အနန္တကံတော်အနန္တတကုတော်အနန္တဆိုတဲ့ကိုတို့ကြီးဟောတဲ့တရားဝေါ်တော့မှာပဲနေတဲ့ပြိတ္တမမဟုတ်ပဲပဲကိုကျွတ်တန်းဝန်တော်ဘုရုဖြင့်သောတာပန်တည်တယ်ဆိုတာအကြီးအတွက်နဲ့ပြောလို့ရမှန်ပါအနန္တ24သိကြီးကုရိရှိစေဘုရားကြီးတသိန်းဆိုတာကဒါအကြီးအတွက်နဲ့ပြောလို့ရမှန်ပါဟိုကြံခဲ့တဲ့ပုဂ္ဂိုလ်မရှိနိုင်ဘူးကွာဘယ်လောက်ထိမရှိနိုင်လို့ဆိုတော့လက်သေးပေါ်တင်တဲ့မြေမုန်းကသူတည်နိဗ္ဗာန်သွားတာကွာနှစ်သိန်းလေးတောင်အတူရှိတဲ့မဟာဗုမြေကြီးကအဲ့ဒါအပေလေးပါမှာပဲကွာထူတနည်းအားဖြင့်ဟောကျွတ်တန်းဝင်တဲ့ပုဂ္ဂိုလ်ကလက်သေးပေါ်တင်တဲ့မြေမုန်းလောက်မှန်ပါခုနှစ်သိန်းလေးတောင်အတူရှိတဲ့မဟာဗုမြေကြီးနဲ့အမျှကအဲ့ဒါကြံခဲ့တဲ့ပုဂ္ဂိုလ်ကြီးပဲအဲ့ဒီလေဘဒုပါလို့ဆိုဘုန်းကြီးလည်းပါတယ်ခင်ဗျားတို့လည်းပါတယ်မှန်ပါအဲ့ဒါဘာပြုလို့လို့ဆိုတော့လမ်းပြောက်လို့မှန်ပါခင်ဗျာလမ်းပြတဲ့ပုဂ္ဂိုလ်ကပြပြီမဲ့ကျွတ်တော့လမ်းကိုပြအောင်ဖြောက်နေတာဟာဥပ္ပကြီးဒီကန်ဆရာတော်နဲ့တွေ့တာဗနေနေ့ရှိနေချိုးရရမကြဘူးမဟုတ်ကောက်ကရှောက်ပြောနေပေါင်းစိတ်လောက်ရှိနေဟမ်ဟုတ်ပါတယ်ဒီဘုန်းကြီးတွေစားပြီးကြတယ်လူဘွားတွေတွေ့တာမှန်သူကတွေ့နောက်ချန်တာရှင်တယ်ကျွတ်တန်းဝင်တော့လဲနောက်ချန်နေတာပါပဲအဲ့ဒါကငယ်သေးတယ်မဟုတ်ဆို89ဆိုတော့ငယ်သေးတယ်အသက်တရားမှပြည်သေးပဲဟုတ်ဟုတ်ရှင်းပါရဲ့အနာမဲ့ရှင်ပါကူအသက်80ကျော်မှသာနာဝင်တာ160တိနေသွားသူကလည်းဒီပုံစံကြိုက်ပုံရသည်ဟမ်စေစားနှမွေစံဒီနာမည့်ရှင်ပါကအဲ့ဒီတော့ဥစ္စေတို့တရားဓမ္မကြီးစဉ်းစားပါဒီပြိဿသမုပ္ပါကခင်ဗျားတို့ဒီဘုန်းကြီးမရှိလဲခင်ဗျားတို့ပြိဿသမုပ္ပါကဒီ6ဒွါရကလင်းမာပြီဗျာလောဘပြိဿသမုပ္ပါဒေါသပြိဿသမုပ္ပါမောဟပြိဿသမုပ္ပါအဲ့ဒီလေတာကိုသိပြီးတော့ဩဒီလေလို့ရှိရင်ဗျာလောဘပရိစ္ဆသမုပ္ပါကဒါပြိတ္တလံကျေစုပြုမှာဒေါသပရိစ္ဆသမုပ္ပါငရေလံကျေစုပြုမှာမောဟပရိစ္ဆသမုပ္ပါကဒါဤတိရစ္ဆာန်ဖြစ်မဲ့လံကျေစုပြုတာဒါဖြင့်အလွန်လန်းစုံသွားမယ့်နေရာကြီးပဲအဲဒီတော့ကိုယ်တော်ပြောခန္ဓာနောက်ကညံလိုက်ရင်တော့ဟောလန်းစုံပြောက်ပြီးမဲ့ကင်လံပေါ်ရောက်တာပေါ့ဒါကြောင့်ဆရာတော်ကခန္ဓာညံရောက်ဆိုရဲစကလုံးဟာဒီလံပေါ်ရောက်တင်းပေးတာခန္ဓာဉာဏ်ရောက်ခန္ဓာဉာဏ်ရောက်ဆိုတာကုနဲ့နဲ့ပြောလိုက်တော့မဲခင်လန်းပေါ်တင်းပေးတာခန္ဓာဉာဏ်မရောက်ရင်ညောနဲ့မြုပ်ပဲမှန်ပါညောလန်းနဲ့မြုပ်လန်းပြီဗျာရှင်းအောင်ပြောရင်ဘာလို့ခန္ဓာဉာဏ်မရောက်ရင်ဘယ်ပေါ်ရောက်မှလဲဆိုငါးပါးအာရုံကာမဂုဏ်ပေါ်ရောက်ရင်အဟဲသွားပြီဒီဘဝနဲ့နောက်ဘဝဒီတဲ့ချမ်းသာခြင်းလဲဆိုရင်သွားပြီညောလန်းမြုပ်လန်းကလည်းဟိုဘယ်နေရာရောက်ရောက်ဒီမှာတူချင်းမြန်တည်မြန်အေးတာပဲဆိုတာလာပြန်တာပဲသူကဒီဘွားကမြန်တည်ရင်ပြောတာဟိုဘွားပရိသတ်တွေနဲ့သွားတူးမှာသူသိတာမဟုတ်ဘူးသိပါဘူးဒီဘက်ကသုတိမရဏလည်းပြီးရောဟုတ်လားမဲလေးတံပြရင်နောက်တပံပရိသတ်တွေဇာတိဒုက္ခမလာဘူးလားလားဟုတ်ပါဘူးခိုင်းဒါဖြင့်ဥစဉ်တို့တရားဓမ္မတွေကျုပ်တို့ဟုတ်လားလူသားတွေညာနတ်ညာဗြမညာနဲ့ဘယ်လိုတွေ့တွေ့ဒီလားမပေါ်ဟုတ်ပါဘူးဒီလမ်းပေါ်ဖို့ရရှာရလေးတင်ခြင်းနဲ့ကဘာသိကိုတော်ကြီးကဘုရားဖြစ်ရောက်ပြီပြတော့45ပါပဲမှန်ပါခင်ဗျားတို့ရှာလမ်းရှာတာနဲ့လမ်းပြပြရတဲ့အချိန်ပိုင်းတွေ့ကြည့်တာမှန်ပါရှာတော့လေးတင်ခြင်းကဘာသိအလွတ်မဟုတ်ပါရမီစေဝါအပြား30စွန်ကြီးကြီး5ပါလမ်းပြသွားတော့ဘလောက်နေရ45ပါလေခင်ဒီချင်းမှာအမိအရာကြောလာဟမ်အခုသိမ့်ပိုက်နိုင်လာကြီးစုတော့ရှင်မိုးကုတ်ဆရာတော်ဘုရားကြီးကသူရှာခဲ့ရတာနှစ်ပေါင်း30ပါဒူဟုတ်လားဤဇတ်တဲ့ပုဂ္ဂိုလ်နဲ့မင်းများစုံစမ်းကြည့်တော့တွက်ကြည့်လိုက်တော့နှစ်ပေါင်း30လောက်သူရှာပါစားချမ်းရဲ့လုံလုံတာဟုတ်နှစ်ပေါင်း30လောက်ရှာအဲ့ဒီကနေပြီးခကြီးရောက်သွားတော့မှစားချလွတ်တယ်ကြီးတခါတည်းဒီလမ်းလှိုင်းလိုက်လာသည်မြဒီပုဒီလမ်းပေါ်ကြီးတင်ပေးတာဟာဒီလမ်းပေါ်ရောက်မှချမ်းသာမှာကွာဧကရေတော့မဲကောကွာတကြောင်နဲ့တကြီးတဲ့မပွေမထောင်အပြောက်ကြီးတကြောင်နည်းနဲ့နိဗ္ဗာန်ရောက်ဖို့ဒါဒီမဲ့ခင်လာမဲ့ဟိအဲဒီတော့ဦးဇင်းတို့ရောဦးဇင်းတို့တရားဓမ္မကြီးကိုညာနဲ့ကိုရှာနိုင်တာမဟုတ်သူများညာနဲ့အေးရှာလို့တွေ့လို့တကယ်မဲ့ညာဘုံညာရဖို့ရဆရာသမားအပေါ်မှာတရားစလုံးတီးတယ်လို့ဘုရားကလည်းဟောထားတော့
အလွန်လဲမှန်တယ်ဒီလမ်းပြပုဂ္ဂိုလ်မတွေ့ဘဲနဲ့ကျုပ်တို့လမ်းမှန်သွားဖို့ရမလွယ်ဘူးခုလမ်းမှန်ပြတဲ့ပုဂ္ဂိုလ်ရှိရတဲ့တော့ကျုပ်တို့ကအမှန်နဲ့အမှန်ပဲများပြောဟာကြီးကျုပ်တို့ရဲ့ဝါသနာထုံကစဉ်းစားကြည့်ဟင်ဝါသနာထုံကကျုပ်တို့ကအမှန်နဲ့နေရတာကြိုက်တာဟုတ်အမှန်နဲ့နေရရင်အဲတိတ်ပြီးမဟုတ်သေးဘူးလေလုံလဲလုံဘောမလုံနဲ့လို့လည်းမပြောပါဘူးလုံလဲလုံဘောသို့သောကိုကိုကိုလည်းကြည်အောင်လေကိုတဲ့နဲ့ကိုရွယ်နဲ့ဆိုတော့မတော်မူမှန်နေတော့ဘယ်သူကလာမှလဲတာရင်တမင်းရှိတာမဟုတ်ဘူးဒီလိုပြောနိုင်ဆိုဘုရုစကားနားထောင်ဘုရုစကားနားထောင်တော့ဘုန်းကြီးစကားတော့မုတ်ကနေ့မှမင်းရတာမှန်ပါတော့နောက်လည်းဟောမှမဟုတ်သေးဘူးသာသမီစကားကြတော့နားထောင်တော့ဘုန်းကြီးစကားကြတော့ဘုရားနာဝရဲ့ဘုရားဟင်ကျုပ်စကားနားမတော်တာရေးမပြောဆရာတော်စကားနားမတော်တာဘုရားစကားနားမတော်တာဘူကြောက်ကြတာမှန်ပါဗျာခင်ဗျားတို့ကအဲ့ဒါကြောင့်ပြောတာဘုရားကမင်းတို့ကတဏ္ဍဒုတိယပူရိသောပါတဏ္ဍဟောတဲ့တရားမင်းတို့ကကြိုက်တယ်ငါကတရာဒုတိယပူရိသောပညာရှင်နာပညာတတိတရာပညာဖော်လုပ်တာကြိုက်တယ်ဆိုတာခန္ဓာဟောတရားနာနိုင်မှအမြဲတဝင်းနဲ့တကယ်ကြည်တင်နဲ့မကင်ပေါ်ပါမှန်ပါဗျာဒီဘုန်းကြီးဟောတဲ့တရားနာလဲသူတည်ပဲရောက်မယ်ခင်ဗျာနိဗ္ဗာန်ရောက်မယ်လို့ကျုံမပြောဘူးမှန်ပါဒါအရှင်းလေးပဲဘောခန္ဓာဟောတရားနာမှမကင်ကအစ်စ်ပေါ်မှန်ပါဒါကြောင့်နာကတရားနာဉာဏ်ခန္ဓာလှဲ့တယ်ဘုရားကဒီတိုင်းမိတ်ရှိထားတယ်တွေ့ဘုန်းကြီးများမရှိတဲ့ရဲ့ပိုင်းတွင်မှာဆရာတော်တိတ်ပြီးနေရှင်ပွင့်ပြီးနေတာပဲမှန်ပါဗျာဒီတော့ဆရာတော်ဟောတဲ့တရားနာကနာဉာဏ်ကခန္ဓာလှဲ့ဒါဖြစ်ရင်ဆရာဟောနဲ့ခန္ဓာဟောနဲ့နှစ်ချက်ညီရင်ဒီနေရာမှာသောတာပန်တည်တာပဲအဲ့ဒါကြောင့်တရားနာမှုကျင်းလို့လည်းမပြီးဘူးတရားနာယုံနဲ့လည်းမပြီးဘူးတရားလည်းနာရမယ်လုပ်ငန်းလည်းလုပ်ရမယ်ဘုရားဒီမှာနာတဲ့ပုဂ္ဂိုလ်တွေကတော့အတော်များပါတယ်နာခြင်းတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ဆိုတာသိပါတယ်ဘယ်ရောက်ရောက်နာတဲ့ပုဂ္ဂိုလ်ပဲများတယ်လုပ်တဲ့ပုဂ္ဂိုလ်ကတရားနာတဲ့ပရိသတ်ရဲ့ဆေပုံပုံတပုံတောင်မရှိချင်ဘူးမှန်ပါဟိုဘိမဆိုတကားလည်းရင်ညွန်တော့ပြည့်သွားတာဟမ်နာရပြည့်သွားတာပြည့်ရှာမှန်ပါလုံးတဲ့ပုံပုံကြတော့ရင်းရင်ဟမ်80 90တရားပြူပြူလေးဒါလားမှန်ပါပါအဲ့ဒီနေ့တော့ပူခြင်းပူမှန်ပေါ့လေဟိုဥဝိတုဒ္ဓမျက်စိကနည်းနည်းလေးဟွာအချင်းမပြေတော့ခမရဒီဝါရင်တရားပါတပတ်မှမပြေးနိုင်ဘူးကြားဘုန်းကြီးတို့နဲ့လည်းတွဲဟောနေတာပါဒီစိတ်ကောင်းလို့ရှိတဲ့ကိုယ်တော်ပါဘုန်းကြီးပဲဒီမိုးကုတ်ထဲရောက်အောင်လည်းသင်ခဲ့တယ်ဒီဘိတ်ကမိုးကုတ်လည်းကိုယ်ကိုင်ကိုယ်တော်ဟောပြီးပါဆိုပြီးဘုန်းကြီးပဲအားလုံးညီညွတ်အောင်ဆောင်ရွက်ပြီးသို့တော်လည်းခန္ဓာကလူရမလိုက်ဘူးအဲ့ဒါကြောင့်ရှိဟုတ်လားစိတ်သားတပုံသတ်တရားလို့ကြားတော့မိတ်ရှိဘူးကိုယ်စိတ်နဲ့ကိုယ်ရွေကြကတော့ဒီသနာဒါနာနဲ့ကဲပြောရင်ဟောရင်ပဲဘယ်နည်းပဲဝิญဉ်ချုပ်ချုပ်ဇုံညာတော့လေပြောရင်ဟောရင်ကိုမဖြစ်အောင်လာတော့လားကိုအခုကုဒ္ဒဆိုရင်ကိုတွဲပြီးခေါ်ရတဲ့ဘုရားရောက်မှန်ပါဗျာနည်းနည်းလေးမှောင်နေဆိုလေကားတဲ့အရှင်းလွတ်မှာကြောက်ရအဲ့ဒီလူဖြစ်နေတယ်ဆိုတော့ဩခန္ဓာကလူရမလိုက်တဲ့တည်းခင်ဗျားကအပေါင်းတဲ့ကလွဲနေတော့ဘိုးကြောက်เสียကောင်းတဏှာနဲ့ကြီးပေါင်းနေတော့ခင်ဗျားတို့မြုံလန်းနဲ့မျောလန်းပဲဆန်လားတော့မတွေ့ဘူးဒါကြောင့်ခင်ဗျားတို့ခန္ဓာနောက်ကညံလိုက်တဲ့အလုပ်ကိုအဲဘယ်ချိန်လို့ရမှာလဲဟိုခန္ဓာကဟောတဲ့အချိန်လိုက်ပြီခန္ဓာကဘယ်ချိန်မှမဟောတဲ့အချိန်ပြီသဗ္ဗေသင်္ခါရအိဋ္ဌာဆိုတော့အချိန်ကြီးဟောနေတာမှန်ပါဗျာသဗ္ဗေသင်္ခါရဒုက္ခဆိုတော့လည်းအချိန်ကြီးဟောနေတာသဗ္ဗေဓမ္မအနတ္တဆိုတာလည်းအချိန်ကြီးဟောနေတယ်။ကိုကမလိုက်မိလင်ခက်တယ်။မှန်ပါပါ။လိုက်မိရင်ခင်ဗျားတို့ခုရှိတဲ့စီစဉ်ဥစ္စာတွေအကုန်ဆုံးပါသွား။ဒီကကိုရတော်အဲ့ဒီခန္ဓာနောက်ကညံလိုက်တဲ့အလုပ်မပရင်တိဘောတိဝါကြတော့ဘာအာကုမှန်ပါပါ။တိဘောတိဝါကြတော့ခင်ဗျားတို့အာထုတ်တဲ့တရားပဲအာကုရမှာ။မှန်ပါဗျာ။အတ္တဤအတ္တနောနာတော်ဆိုတာကိုအာထုတ်တဲ့တရားကိုအာကုဖို့ဘုရားဟောတာ။အဲ့ခင်ဗျားတို့ဒီအချိန်မှာသာအာကုပစ္စည်းအာကုန်သွားပြီးပြိတ္တာလာပါဘူး။ဒါခါတော့တိတ်ကြောက်စရာကောင်းနေတော့အာကုလွဲ့သွားရင်အဲ့ဒီတော့တကယ်မဲ့ခင်လန်တွေ့တဲ့ပုဂ္ဂိုလ်ကြတော့ဘုရားတွေကထုံထားတဲ့ပုဂ္ဂိုလ်တေကန်နိကြတော့
ဖက်ခုနာတို့မူလကပုတုရှင်ဟောအာကိုရာရှိမဲခင်တရားရသွားတယ်တည်တဲ့တေကံနိမကိုအနာခံတည်သွားမှန်ပါပါဗျာအဲဒီတော့တကယ်အာကိုရမယ်မဲခင်ကိုဖော်လုံမှသာလေတကယ်ချမ်းသာစေဆိုတော့မောက္ခဆိုတဲ့နိဗ္ဗာန်ဤကံရနိုင်တယ်ဆိုတဲ့တာရကဝတ္ထုကြောင့်ဒီအများကြီးပါဟေးအာကုလွှဲရင်တော့လေခမရတို့အေးဆင်းရဲဘွယ်နှွေးရမှာပဲအာကုမှလို့ရှိရင်ဆင်းရဲကျွတ်ရတကယ်ဇာတိဇာဗျာတိမရဏသိညာဖြစ်တဲ့မောက္ခဆိုတဲ့နိဗ္ဗာန်ချမ်းသာဟောဒီခန္ဓာသုတိစိတ်မကြခင်ခမရတို့ညံနေကိုခမရတို့တွေ့နိုင်အကျွေးမဟုတ်ဘူးလည်းငင်းဦးဇင်းတို့ဘုရားတရားကအာကာလီကောဆိုတော့ဟမ်အလည်းငင်းအကျိုးပေးရမယ်ကွာအခုခန္ဓာညောင်းရင်အခုသစ္စာလေးချက်တစ်ပြိုင်နဲ့ပဲမှန်ပါဘုခန္ဓာဘာသစ္စာဒုက္ခသစ္စာညာရောက်တာကမဂ္ဂသစ္စာဟောလောဘဒေါသမောဟသေးတာကသမုဒယချုပ်ဟောနောက်ကခန္ဓာဇာသိမ့်သွားတာကနိဗ္ဗာန်သစ္စာဒါဖြစ်ရင်ဥစဉ်တို့တရားဓမ္မတွေခန္ဓာညာရောက်မှခန္ဓာအဆုံးနိဗ္ဗာန်တွေ့မှာခန္ဓာညာမရောက်ဘဲနဲ့ခန္ဓာအဆုံးနိဗ္ဗာန်တွေ့တယ်ဆိုရင်ဇီးပြွယ်နဲ့ရေထုတ်တာလို့မှန်ခန္ဓာညာရောက်ပြီးခန္ဓာအဆုံးညာနဲ့တွေ့တယ်ဆိုရင်တော့ဒါပိဋကဘဲနဲ့ရေထုတ်တာလို့မှန်ဒါဖြစ်ရင်နိဗ္ဗာန်ရောက်ကြောင်းအလို့ကခန္ဓာပေါ်ညာလန်းလျှောက်ပြီးခန္ဓာအဆုံးညာလဲ့သွားရင်ဖြင့်နိဗ္ဗာန်နာမေကလဟောဒီနေရာနိဗ္ဗာန်တူသောတရားနဲ့မဲ့ညာနဲ့တွေ့ရင်မဟာသောတာပန်တည်တယ်လို့ဆုံးပြ။မှန်ပါပါ။ရှင်းရလား။ရှင်းတယ်ဗျ။နာရက်ရှိသွားပြီတော့ကြအောင်စု။အာ။